တရားတော်ဤတရားတော်ကြီးကိုမဟာကျားသည်မိမနာကျားကြားသည်နိတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗညုညတ်စွာဘုရားရှင်ကိုယ်တော်မြတ်ကြည်ဤကုန်းတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညဉ့်ညာပြပြကရောလကျပါအောင်စုနမောတတ ဘုရားဤအလိုတော်ကြားကျေးဇူးတော်အရှင်အရဟံတသုဖြစ်တော်မူသောမောဂုတရားတော်ဘုရားကြည်ဉာဏ်တော်ကိုဥဒိမထားပြီးဟောကြားနာကြမှာဖြစ်တော်ကြောင့်ဆရာတော်ဘုရားသည်ယေတာတိကုံးတော်မူခဲ့သောမူလမြတ်ဗျာလင်္ကာဆောင်ပုဂ္ဂိုလ်ဉာဏ်ပြပြယောပဥဇောပြီ တရားဝင်စလိုက်ကြရအောင်။ဘုရားနဲ့ပြတိသနဲ့ခုဤကုအဲဝါဤမဆန္ဒမတေဘုံညာနေသုံးပါးဆယ်နှစ်ရဲ့မူလဝတ္တဝါနေကာလသုံးပြာရှင်ရနေစေ ဤရှိတဲ့ကိုအလေးချမ်းမှီးစေအပ်ဒီတဏ္ဍာမလျှောင်းဤတိုင်းဘုန်းကြီးတို့နေ့လည်တော့အပြင်ပြေးထားတယ်ဆိုယုကလေးကိုနည်းနည်းလေးကြည့်ညက်သွားအောင်နည်းနည်းတော့တို့လေ့လာလိုက်ကြရအောင်နော်အဲ့တော့ဒီပါဠိတော်မှာလည်းရှိပါတယ်ပရိသတ်သမုပ္ပါအနုလောမပါဠိစာမျက်နှာ၈ကိုရေလွှတ်ပြရအောင်နော်စာမျက်နှာ၈ဖြစ်ပါတယ် ပရိသတ်သမုပ္ပါအနုလောမပါဠိဖြစ်ပါတယ်အဲဒီမှာပရိသတ်သမုပ္ပါအနုလောမပါဠိဆိုတာမြန်မာလိုပြောရင်တန္တရာလေကြောင်းပါဠိဖြစ်ပါတယ်ပရိသတ်သမုပ္ပါအနုလောမပါဠိဆိုတာဘယ်လိုပါဠိလဲတန္တရာလေကြောင်းပါဠိသတ္တဝါတွေတန္တရာလေရတယ်ငါတို့အိုခြင်းနာခြင်းသိခြင်းနဲ့အချင်းချင်းဖြစ်ရတယ်ကိုနာသိနဲ့အတူတူကဒုက္ခအနေနဲ့ရောက်ကြတယ်ဆင်းရဲနဲ့ရောက်ကြတယ်လောကရအနေနဲ့ကြုံကြရတယ်ဆိုတာက ပုဂ္ဂိုလ်တတ္တဝါတဥတယောက်ကဖန်ဆင်းလို့လည်းမဟုတ်ဘူးပုဂ္ဂိုလ်တတ္တဝါတဥတယောက်ချောင်းမှာဖြစ်တာမဟုတ်ဘူးအေးမိမိတို့အတိတ်ကအကြောင်းဓမ္မတွေဒီလိုခဲ့လို့အကျိုးဓမ္မတွေရနေတယ်ဆိုတာကိုပုဂ္ဂိုလ်တတ္တဝါစိတ်သုံးပြီးတော့တကယ်ကိုငြိမ်းအေးတဲ့ဘဝပိုင်ရှင်ဖြစ်အောင်လို့ငြိမ်းအေးတဲ့ဘဝပိုင်ရှင်ဖြစ်မှာဖြစ်ပါတယ် အဲ့တော့အားလုံးကိုငြိမ်းအေးစေခြင်းနဲ့တည်းဘုရားရှင်ကိုလိုမြည်ကဓမ္မကိုအမှန်တိုင်မြင်ဖို့မြတ်စွာဘုရားကလမ်းညွှန်ပေးခဲ့တယ်ဖြစ်ပါတယ်ဒါကြောင့်မလို့အဝိဇ္ဇာပစ္စယာသင်္ခါရဖြစ်သူအားလို့ဆိုပစ္စတမုပ္ပါအနုလောမပါဠိသံဃရာလည်းအကြောင်းပါဠိစကားလို့ကြည့်လိုက်တဲ့အခါမှာအဝိဇ္ဇာကပါလာပါလားဟဲ့ဒါကြောင့်အဲ့ဒါတွေတစ်ခေါက်ဆိုကြအဝိဇ္ဇာပစ္စယာဝိညာဏပစ္စယာသ
มารูปังนามารูปาทิสยาทะลายเณทะลายเณทิสยาภัตตุภัตตาทิสยาวิรณาวิรณาทิสยาจันนาจันนาทิสยาอุปาทานะอุปาทานะทิสยาภวะภวะทิสยาสาธิสาธิทิสยาสรังเณนะโอตาปริเทวะทุกขะโทมนัสทุปายัตตานาบาวันติเทวะเมตตาเกวัลตาทุกขะขันธะตานุโยติ
ပစ္စယပစ္စယပစ္စယဆိုတဲ့နေရာမှာဘုန်းကြီးတို့ကဖြစ်ခြင်းကြောင့်ဖြစ်ခြင်းကြောင့်ဒါလေးစက်ထည့်သင်ရမယ်နော်ကဲဆုလိုက်ကြပါဦးမှန်ပြန်လေးအဝေးသာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပါ၏သင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ပါ၏ဝိညာဉ်ဖြစ်ခြင်းကြောင့်ဉာဏ်ရုပ်ဖြစ်ပါ၏ဉာဏ်ရုပ်ဖြစ်ခြင်းကြောင့်တဏ္ဍာရေနဖြစ်ခြင်းကြောင့်ဘာတာဖြစ်ပါသည်ဘာတာဖြစ်ခြင်းကြောင့်ဝေဒနာဖြစ်ပါသည်ဝေဒနာဖြစ်ခြင်းကြောင့်တဏ္ဍာဖြစ်ပါသည်တဏ္ဍာဖြစ်ခြင်းကြောင့်ဥပါဒံဖြစ်ပါသည်ဥပါဒံဖြစ်ခြင်းကြောင့်ကာမဘဝဖြစ်ပါသည်ကာမဘဝဖြစ်ခြင်းကြောင့်သာတိဖြစ်ပါသည်သာတိပြင်းချင်းကြောင့်သရဏဂဏနာသောတာပိဋိဧဝဒုက္ခဒေါမနတာဥပါယာတာတို့ဖြစ်ပါသည်အဲ့တော့အခုရွတ်ဆိုသွားတဲ့အားဖြင့်မင်းတို့ခြေတော်တတိထားကြည့်ကံသူရွတ်ဆိုသွားတာကအဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်ပါသည်ဟုတ်နော်မင်းကြောင့်ငါဖြစ်တယ်ငါကြောင့်မင်းဖြစ်တယ်ဒီလိုဆိုရတာဟုတ်ရဲ့လားမှန်ပါဘူးဟာမင်းကလေးကြောင့်ရတဲ့လေးဒုက္ခရောက်တယ်ရတဲ့လေးကြောင့်မင်းကလေးဒုက္ခရောက်တယ်ဒီလိုဟုတ်ဒီလိုဆိုရတာဟုတ်လားမှန်ပါဘူးမှန်ပါဘူးထာဝရဘုရားကြောင့်လူတွေဒုက္ခရောက်ကြတယ်လူတွေကြောင့်ထာဝရဘုရားဒုက္ခရောက်ဒီလိုဟုတ်ဟုတ်ရဲ့လားမှန်ပါဘူးတခါဖန်ဆင်းသူကြောင့်ဖန်ဆင်းခံသူဒုက္ခရောက်တယ်လို့အဲ့လိုပြောရတာကဟုတ်ရဲ့လားမှန်ပါဘူးပုဂ္ဂိုလ်တ attva ဂိုင်းနာမူဝါဒကိုဆွတ်လုပ်ပြီးတော့မှဓမ္မကိုအမှန်တိုင်းမြင်ဖို့ဒါဖြင့်အဝိဇ္ဇာဆိုတာပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဘာတို့ကယောက်ျားမိန်းမလားဓမ္မလားဓမ္မပါဟောသင်္ခါရကပုဂ္ဂိုလ်တ attva လားဓမ္မလားဓမ္မပါဒါအဝိဇ္ဇာကအကြောင်းဆိုရင်သင်္ခါရကအကျိုးအကြောင်းဓမ္မကြောင့်ဘာဖြစ်တာလဲဓမ္မဖြစ်တာဒါကသင်္ခါရကအကြောင်းဓမ္မဆိုရင်ဝိညာဉ်ကအကျိုးဓမ္မဝိညာဉ်ကအကြောင်းဓမ္မဆိုရင်နာယောကအကျိုးပါဒါဖြင့်အကြောင်းဓမ္မကြောင့်ဘာပေါ်တာလဲအကျိုးဓမ္မပေါ်အဲ့ဒါဖြင့်ကြည့်လိုက်တဲ့အခါကျအဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရသင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဝိညာဉ်ဖြစ်ခြင်းကြောင့်ဉာဏ်ရုပ်ကြည့်လိုက်တော့ဒါရီဟာပုဂ္ဂိုလ်တ attva တွေလားဓမ္မတွေလားဓမ္မပါဘာဘာဓမ္မနဲ့ဘာဓမ္မနဲ့အကြောင်းဓမ္မနဲ့အကျိုးဓမ္မပြောပါဦးအကြောင်းဓမ္မနဲ့အကျိုးဓမ္မအားလုံးတော့ပါလားအဲ့ဒါအကြောင်းဓမ္မနဲ့အကျိုးဓမ္မတွေဒီပဲရှင်းလဲပြပေါ်နေကြတယ်ဆိုတာကိုနားလည်လို့ရှိရင်ဟိုလူပြတနာရှာမယ်ဒီလူပြတနာရှာမယ်ဟိုလူကိုပြမမယ်ဒီလူကိုစော်ကမယ်ဟိုလူကိုဝင်ပန်းမယ်ဒီလူကိုတိုက်ခိုက်မယ်ဟိုလူကိုပုတ်ခတ်မယ်ဆိုတာလေးလာပါအောင်မလားဘာကြောင့်လဲဓမ္မကိုအမှန်တိုင်းမြင်သွားလို့ဘာကိုမြင်သွားလို့လဲဓမ္မကိုအမှန်တိုင်းမြင်သွားလို့ဓမ္မကိုဓမ္မအတိုင်းအမှန်တိုင်းမြင်မှာပုဂ္ဂိုလ်တ attva ရဲ့ဆွဆွဲချက်တွေဝေခံဝေဘာချက်တွေပုတ်ခတ်မှုတွေအလုံးဟာငြိမ်းအေးသွားမှာဖြစ်ပါတယ်ပူလောင်မှုအလုံးငြိမ်းအေးခြင်းရင်ဓမ္မကိုဓမ္မအတိုင်းမြင်ဖို့အလုံးမတန်အရေးကြီးပါတယ်ဓမ္မကိုဓမ္မအတိုင်းမမြင်ချမ်းလို့လောကကြီးမှာပူလောင်မှုတွေနဲ့ပဲအချိန်ကုန်နေကြတာပါအော်ရင်ဟိတ်ရင်ပြင်းရင်သွားရင်ယုံရင်ကံရင်ရှာရင်ပွေရင်ဝေပိုင်ရင်တိုက်ခတ်ရင်ပြုံးရင်မဲ့ရင်နဲ့လောကစက္ကုံပေါ်မှာအယူတစ်ပါးညီဝိုင်းဖို့လို့ဒီလိုနေကြရတာဘာကြောင့်လဲလို့အဖြေထုတ်ရင်ဓမ္မကိုဓမ္မမှန်မသိကြလို့ပါဒါဖြင့်လောကကြီးမှာတတဝပုပ္ပယယအနန္တအာလုံးဖြစ်သည့်ကျဆားနေကြတယ်ဆိုတာဘသူစီမံတဲ့အတိုင်းပဲဓမ္မစီမံတဲ့အတိုင်းပြောဘူးစီမံတဲ့အတိုင်းဓမ္မစီမံတဲ့အတိုင်းဒီကံဆိုတာဓမ္မပဲเนาะကံစီမံတဲ့အတိုင်းဆိုမှန်ဒီကံဟာလည်းပါတော့ဓမ္မပါပဲဟုတ်လားเนาะကဲကောင်းပါပြီအဲ့တော့ဒီအကြောင်းဓမ္မဖြစ်ရင်အကျိုးဓမ္မလို့ပြောတယ်ဒါဖြင့်အကြောင်းမချုပ်သေးသမျှအကျိုးတွေကတော့ဖြစ်နေဥမာပဲဒါဖြင့်အကျိုးဒုက္ခတွေမလို့ချင်ရင်အကြောင်းကိုတို့နည်းအောင်ကြိုးစားရမယ်ဟုတ်ပါလားဒါကြောင့်ဗုဒ္ဓဘာသာမှာဘာဝါဒရှိတယ်လဲမြင်အကြောင်းတ attva လားဘုရားဘာသာမှာဘာဝရရှိလဲကျောင်းတော်ပါဘယ်လိုကြောင့်မလို့အဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရဆုံးပါလိအဲ့ဒီဟာကိုပရိစ္ဆသမုပ္ပါပတိလောမပါလိဟုတ်လားနော်ဘယ်လိုဒီသမေနာမှာသမေနာအဲကိုးမှာပေါ့နော်သမေနာကိုးမှာပါပါတယ်အဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တာကမြန်မာပြန်ပါဠိလိုကြတာအဝိဇ္ဇာယာသွေဝါပါခိတာဝိရာကနိရောဓအဲ့တော့ပရိသတ်ကြောင့်မှတ်ချက်မှာပရိသတ်သမုပ္ပါပတိလောမပါဠိဆိုတာ
ตันตระชุบเหงยจองปาลีตันตระชุบจองปาลีบ่ป่ะเนาะตันตระเนี่ยชุบเหงยหมู่บ่ป่ะเลยปาลีคุณน่ะอนุโลมกับตันตระ4หมู่บ่ป่ะเลยปาลีเพราะพี่เนาะเอ้ยบาเอ้อบะรู้อาจารย์เนี่ยตันตระชุบกระเล้สุดาโหญ่ป่ะล่ะว่าแกเปียวมั้ย อะระตุอาลุสุจิยาอเวสัยยะเทวาอเวสัยยะเทวาอาเสกะวิราคะนิโรธะเอการานิโรธะเอการานิโรธะวิญญาณานิโรธะวิญญาณานิโรธะนามรูปานิโรธะนามรูปานิโรธะสังขารนานิโรธะ ตัณหายะนะนิโรธะทัตตานิโรธะทัตตานิโรธะเวรณานิโรธะเวรณานิโรธะตัณหานิโรธะตัณหานิโรธะอุปาทานานิโรธะอุปาทานานิโรธะภวานิโรธะภวานิโรธะสัจจินิโรธะ สาธิณิโรธะสรณะโสกะปริเทวะทุกขะโทมนัสสุปายัตตะนิโรสันติเอวังเมตตังเอวะลังกะทุกขังกันตานิโรธะโหติ อะไรพูดรู้เนี่ยมาลูกจำได้ใช่นิโรธสุรเนียมาชุบชิงเจ้าตัวลูกก็จำได้ไหมเนาะนิโรธเนี่ยมาบาร์เลยชุบชิงเจ้าแต่เจ้ามันรู้อเวสาชุบไม่ชุบยังติงคาราเลยชุบบาร์เลยอเวสาก็เจ้าติงคาราก็เจ้าด้วยเจ้าชุบยังเจ้าชุบเลยแต่เราจำได้ได้ไหมเนาะแต่เจ้าอเวสาชุบชิงเจ้าติงคาราชุบบาร์เลย อิงการาชุบชิงเจ้าเวียนชุบบาดีเวียนชุบชิงเจ้าแนโยชุบบาดีแนโยชุบชิงเจ้าตัลลายนาชุบบาดีตัลลายนาชุบชิงเจ้าปัตตาชุบบาดีปัตตาชุบชิงเจ้าเวียนาชุบบาดีเวียนาชุบชิงเจ้าแนนาชุบบาดี แต่นาชุบชิงเจ้าอุปาทานชุบบาดีอุปาทานชุบชิงเจ้ากามภวะชุบบาดีกามภวะชุบชิงเจ้าสาติชุบบาดีสาติชุบชิงเจ้าสรณะโกกะปริเทวะทุกขะโทมนัสสะอุปายาตาโตชุบบาดีแต่จำรู้ ดีพอยรู้ดีปาลีตมาจาระพับเจ้าเลยสุดเชี่ยมอเวสาพิเศษยังติงคาราอเวสาจำพับเจ้าเลยติงคาราพิเศษแต่เราพูดปาลีตัวเองมุยนนามะกูตัวเราก็รู้อยู่สุดท้ายปาลีตัวมุยนนามะพับไปเลยเอวะเมตตาเกวัลตาทุกขะขันตาตัมมุติโยหติโอปรมาปาลีกี่เลยเอวะเมตตาเกวัลตาทุกขะขันตาตัมมุติโยหติโอปริศาตมุบะอนุโลมาปาลีเลย อะไรมาจ้ะเขาสั่งมาว่าอเวสาทิเสยติงคาราอเวสาเจ้าติงคาราอเวสาสุดามติดาอเวสาอะไรบ้างเนี่ยติดาอาโกมติดาแล้วมีทิสาโกมติดาพอมติดาแล้วทิสาโกมเนี่ยอาจารย์ทิสาโกมติดาแล้วมติเว็บเนี่ยใช่การเรียนรู้ติงคาราก็รู้ดาวกูดูเว็บเรียนรู้อากูดูเว็บเรียนรู้ธรรมทานเรียนรู้เสร็จเขาจะรู้เนาะใช่การเรียนรู้วิปัสสนาเรียนรู้หรือเปล่าเนี่ยใช่การเรียนรู้ กูโดนลุกลุกอากูโดนลุกลุกธรรมทานลุกลุกวิปัสสนาลุกลุกลุกชินาเรลุกลุชินาเรลุฟังดูดีๆดูดีๆดีใช่ตาเรลุดูว่าบาลีเป็นยังไงเนี่ยสวดยากับพาร์ทว่าอะไรเลยสิวะอเวสาพิเศษยังไงอเวสาตัดเทศามติดาติงคาราตัดพิลุดาเมนโดเทศามติเวลุกแต่ลุกมันเดียร์ลุกอะไรคุณอยู่ตัวบอลอะไรอเวสาพิเศษยังไงอเวสาตัดเทศามติมู ติงคาราคาจิโนดาเมนโดติสสามติเวบาลีเวลุลุมินุลุชินาลุเอาเจ้าเข้าไปเนาะโอ้ยสามติเสียติงคาราติสสามติเดลุมันเนี่ยบาปโยนอะไรเอามาจีนะเอวะเมตตาเข้ามาจีนะเต้นะเอวะเมตตาเกวัลตาทุกขะขันตาตัมมุติโยหติอะไรเนี่ยมันเนี่ยเมนโดติสสามติเวใช่ตาเรียนลูกว่า
ေဝမေတ္တာကေဝလတအမှန်စစ်စစ်ကတော့ကမင်းတို့တစ္ဆာမတိပဲလွတ်တဲ့လွတ်မှန်တယ်များတဲ့ဒုက္ခခန္ဓာကမင်းတို့ဒုက္ခရောက်ရတမှုရောအကြောင်းနေတယ်မင်းတို့တစ္ဆာမတိတဲ့အလွတ်မှန်တယ်များဒုက္ခရောက်ဖို့ဒုက္ခရောက်ဖို့အဖြစ်တို့ကကုသိုလ်လို့ပဲစဉ်းစားတယ်တစ္ဆာတိဖို့တော့စဉ်းစားခဲ့တယ်တို့တူပဲအောင်ပြုခဲ့တယ်အာဒါနလုပ်မယ်သီလဆောက်လို့ဘုရားတော်လုပ်မယ်ကွာမယ်ဒါပဲစဉ်းစားတယ်သစ္စာတည်အောင်လုပ်ရမှာပါလားလို့မစဉ်းစားဘူးဟုတ်မလားမစဉ်းစားဘူးပြောလိုက်ပြီမင်းတို့သစ္စာမတည်လို့ချင်တာလုပ်တဲ့မင်းတို့အလုပ်မှန်တယ်များကစဉ်းရဲကြောင်းတွေစဉ်းရဲဒုက္ခရောက်ဖို့အကြောင်းတွေကြီးပဲဒုက္ခခံတတ်တာဒါကြောင့်ဧဝမေတ္တာဧဝံလို့ဧတ္တတာအခုလို့လုပ်နေရင်တကယ်စစ်စစ်ပြောလတ်တာဆိုဧကံစစ်စစ်လို့လားမင်းတို့တစ္ဆာမတိပဲလောက်တဲ့အလုံးမှန်ကများတဲ့အမှန်စစ်စစ်ငါပြောရမယ်ဆိုရင်တဲ့ဒုက္ခခန္ဓာတာဒုက္ခအစုပုံကြီးရောက်ရတမှုတွေရောအကြောင်းတရားပဲမြန်မာလိုပြန်မင်းတို့တစ္ဆာမတိပဲလောက်တဲ့အလုံးမှန်ကများဒုက္ခဖြစ်ကြောင်းပြောတယ်အဲ့တော့တစ္ဆာမတိပဲလောက်တဲ့အလုံးမှန်ကများဒုက္ခဖြစ်ကြောင်းဆိုရင်ရရင်လည်းပါရဒုက္ခလည်းရတယ်ဒါဖြင့်တို့ရဲ့ရည်ရွယ်ချက်ကဒုဗုဒ္ဓဘာသာရဲ့ရည်ရွယ်ချက်ကသူတော်ကောင်းဆုံးကုသိုလ်ကောင်းမှုလွတ်တာပဲဖြစ်ဖြစ်ဒါနတိတာသမထဝိပဿနာပေါ့နော်အကုန်လုံးလွတ်နေကြတာကလေသူတော်ကောင်းတို့ဒုက္ခရောက်ချင်လို့လွတ်တာလားဒုက္ခကလွတ်ချင်လို့လွတ်တာဒုက္ခလွတ်ချင်တာပါဗျာဒီတာတိုင်းရည်ရချက်ဒါရည်ရချက်တကယ်နဲ့မှန်မှန်ကန်ကန်တိုက်ကြည့်ရချက်ပဲဘယ်ကလွတ်ချင်လို့လဲဒုက္ခကလွတ်ချင်တာဒါဖြင့်ဒုက္ခကတကယ်လွတ်ချင်ရင်ဖရာစကားကိုနားထောင်ခက်တာကဖရာဘာပြောတယ်လဲဆိုတာသိဖို့ပဲလို့လားအခုဘုရားပါပြောမှမသိတော့ခက်တာအဲ့ဒါတော့ဘာတရားဖြစ်နေကြပါလဲသူဘုရားပြောလိုက်ပြီမင်းတို့တစ္ဆာမတိပဲလောက်ကလောက်မှန်ကများဒုက္ခဖြစ်ကြောင်းဒါဖြင့်သူရဲ့စက်ကျင်လိုက်မင်းတို့တကယ်ဒုက္ခကလွတ်ချင်တယ်ဆိုရင်တစ္ဆာတိမှာလောက်ဒါကြောင့်တစ္ဆာတိလိုက်တော့မတိတဲ့အဝိဇ္ဇာချုပ်ဒါကြောင့်အဝိဇ္ဇာရတွေဝါအတေတာဝိရာကနိရောဓမြန်မာလိုပြန်ရင်အဝိဇ္ဇာရပြောဟာဒီအဝိဇ္ဇာအစားရှိတဲ့အဝိဇ္ဇာကိလေသာတွေပေါ့နော်အတေတအကျွမ်းရှိတကယ်ဆိုတော့အဝိဇ္ဇာချုပ်သွားလို့ရှိရင်မင်းတို့အဝိဇ္ဇာချုပ်တယ်ဆိုတာကဒုက္ခကိုဒုက္ခမှန်ပြီးသွားတယ်ခန္ဓာရဲ့ပင်ကိုယ်တော့အမှန်တိုင်းပြီးသွားတယ်ပြောလို့အဝိဇ္ဇာချုပ်အောင်ဘယ်လိုလုပ်ရမလဲဗျာဒုက္ခကိုဒုက္ခမှန်ပြီးအောင်လုပ်ရှင်းလားခန္ဓာကိုခန္ဓာမှန်ပြီးအောင်လုပ်ခန္ဓာရဲ့ပင်ကိုယ်တော့ပြီးအောင်ကြိုးစားဒါနဲ့ဝိပဿနာအထုတ်တယ်ဆိုတာဘုသူအကြောင်းသိအောင်လုပ်တာခန္ဓာပါဘုရားဝိပဿနာအထုတ်တာဘုသူအကြောင်းသိအောင်ခန္ဓာပါဘုရားသစ္စာတရားဟောပြတယ်ဆိုတာဘုသူအကြောင်းဟောတာခန္ဓာအကြောင်းသိပရိစ္ဆေသမုပ္ပါဒ်တရားဟောပြတာကဘုသူအကြောင်းခန္ဓာအကြောင်းသိဘုတရားနာနေတာကဘာနဲ့လဲခန္ဓာနဲ့ပါဘုရားဒါကခန္ဓာနဲ့တရားနာတာဟုတ်ကဲ့လားဟုတ်ပါဘူးဒီခန္ဓာအကြောင်းကိုသိမှသိမှမသိတဲ့အဝိဇ္ဇာချုပ်ရှင်းရှင်းလားရှင်းပါဘူးအလင်းဝင်မှအမှောင်ဆင်းတယ်ဒါရှင်းရှင်းလေးပဲဟုတ်လားအကေးရောက်မှအပူပြောက်မှဒါထုံးစံတယ်မိရပါတရားပဲလေဟုတ်လားခြူတော့အကြောင်းကိုဝင်လာမှမဲတော့အကြောင်းကိုပြောက်သွားမှဒါမိရမှထုံးစံတယ်ဆိုလိုချင်တာကတော့အဝိဇ္ဇာချုပ်ဖို့ရာအတွက်တို့ကခန္ဓာကိုအမှန်တိုင်းသိအောင်ကြိုးစားဟုတ်လားအဲ့တော့သိဖို့ရာတဲ့ဆရာကလည်းဆရာရဲ့ခန္ဓာကလည်းသိအောင်ပြောတာခန္ဓာတပည့်တွေကလည်းတပည့်ကန္နာကနေတော့မတိတိအောင်ခန္ဓာပေါ်ဉာဏ်ရအောင်လုပ်တာလေတက္ကနာ။ဒါတိအောင်ပြောပြရတဲ့ခန္ဓာ။ကိုယ်ပိုင်ဉာဏ်ရအောင်ပြောရတဲ့ခန္ဓာ။တိအောင်ပြောရတဲ့ခန္ဓာကိုဝိဇ္ဇာလို့ခေါ်တယ်။ကိုယ်တိုင်အထုရတဲ့ခန္ဓာကိုသရဏလို့ခေါ်တယ်။အဲ့ဒါကိုဝိဇ္ဇာသရဏ။သောပေါ်လား။ဆရာကတင်ကြားပြီလို့တိတာကိုအနုဝရဉာဏ်။ကိုယ်တိုင်ခန္ဓာဉာဏ်ဥတည်သွားတာကိုပฏิဝေဒဉာဏ်။အနုဝရဉာဏ်မရှိဘဲနဲ့ပฏิဝေဒဉာဏ်မရဘူး။ညီမတို့ပြောရင်တရားမနာပဲနဲ့တစ္ဆာတရားမနာပဲနဲ့တစ္ဆာကိုထိုးထွင်းလို့မသိနိုင်ဘူးလို့ပြောတာရှင်းလားကိုယ့်ကိုအာဒီတရားတွေမနာတတ်ပါဘူးတရားပဲအဆုတ်ချင်တယ်မရဘူးဘာဖြစ်လို့လဲဆိုဟိုအဲ့လိုတရားမနာပဲနဲ့ဒီတက်တာမှာအထုတ်တယ်တစ္ဆာကိုထိုးထွင်းနေတည်တာမင်းကလည်းပြောပြီးပြီတာမာတမုတ်တာနဲ့ဆွာဆရာနဲ့သစ္စေကဟုတ်လားမြတ်စွာဘုရားဒီနှမျိုးပဲရှိတယ်ကျန်တဲ့ပုဂ္ဂိုလ်အားလုံးဒီသူတစ်ပါးဟောပြတဲ့ဗာတရားကိုနားမယ်သစ္စာတရားအားလုံးတော့ပြီနော်ဒါကြောင့်မလို့အဝိဇ္ဇာချုပ်တယ်ဆိုတာကခန္ဓာပေါ်ဘာရောက်လို့ဉာဏ်ခန္ဓာအကြောင်းကောင်းကောင်းသိရင်ခန္ဓာကိုခန္ဓာမှမသိအောင်ဖုံးထားတဲ့အဝိဇ္ဇာချုပ်တယ်လို့ဒါကိုပြောတာ
ဒုက္ခသစ္စာကိုဒုက္ခသစ္စာမှန်သိသွားရင်မသိတဲ့အဝိဇ္ဇာချဲ့ချွေဘယ်ဘဝဘယ်ခန္ဓာရရာဒုက္ခရမှာပဲဘယ်ဘဝဘယ်ခန္ဓာရရာအနစ်ဆက်ခံရမှာပဲလို့တေချာပေါက်သိသွားတဲ့ပုဂ္ဂိုလ်ကဟုတ်ခန္ဓာဒီခန္ဓာလိုချင်တဲ့ဘဝလာမလားလာပါဘူးအဲ့ဒါဝိရာခရာခဘဝကိုလိုချင်တဲ့တဏှာဝိဆိုကင်းတယ်လို့ပြောတာဘာကြောင့်လို့ဟုတ်ဘဝဒီမှာမလိုချင်တော့တာခန္ဓာခန္ဓာကြောင့်ဟုတ်ပါဒီဘာကြောင့်မလို့ကျင်တော့လဲဘယ်ဘွားရရဘာရမှာလဲခန္ဓာခန္ဓာရရဘာလို့ခံမှာဒုက္ခဆိုခန္ဓာခန္ဓာရရဘာလို့ခံမှာနှိမ့်ဆက်ခံရနှိမ့်ဆက်ခံရပြီးရင်ဥချင်းဆိုနာချင်းဆိုပြင်ချင်းဆိုနဲ့တွေ့ရမှာပဲဟုတ်လားဒါကိုတေချာပေါ့သိနေမှာတော့ဟုတ်ခန္ဓာဒီခန္ဓာလိုချင်အောင်မလားလိုချင်ပါဘူးဘာလို့မလို့ချင်တာလဲနှိမ့်ဆက်ခံမှာနှိမ့်ဆက်ခံမယ်ဆိုတာကိုသိပါပါသိလို့မလို့ချင်တာမသိရင်လိုချင်ပါဗျာသိရင်မလိုချင်ပါဘူးမသိရင်လိုချင်ပါဗျာသိရင်မလိုချင်ပါဘူးဗျာမသိတာကအဝိဇ္ဇာလိုချင်တာကခန္ဓာဒါပဲမသိတော့လိုချင်တယ်သိတော့မလိုချင်ဘူးသိတာကဝိဇ္ဇာမလိုချင်တဲ့သဘောလေးကဝိရာကရာကဆိုတာလိုချင်တဲ့သဘောလေးမှာဝိကျင်းသွားတယ်မလိုချင်တော့ဘူးဆိုလိုက်တာအဲ့ဒါစာလို့တော့တော့ဝိရာကမြန်မာလိုပြန်တော့မလို့ချင်တော့ဘူးဒါဟုတ်လားဘယ်ခန္ဓာမှာမလို့ချင်တော့ဘူးဘာဖြစ်လို့လဲဆိုတော့ဘယ်ခန္ဓာရရနှိမ့်ဆက်ခန္ဓာပဲဥခြင်းဆိုနာခြင်းဆိုသိခြင်းဆိုနဲ့တွေ့မယ်ဘယ်ခန္ဓာရရဒုက္ခသစ္စာပဲရမယ်မှန်းသိသွားလို့မလို့ချင်တော့ဘူးမသိရင်တော့လို့ချင်တယ်သိရင်တော့မလို့ချင်တော့ဘူးရှင်းမလားရှင်းပါပြီအဲ့ဒါကိုမြတ်စွာဘုရားပေါ်လွင်တဲ့ဥပမာတစ်ခုပေးတယ်ကုထာဒိဝိယကုထမာနီဟောတိမာနီနာမညနာပါဠိတခုကုထာဒိဝိယကုထမာနီဟောတိမာနီနာမညနာအဲ့ဒါကညမလို့ပြောလဲဆိုတော့မစင်မစင်ဆိုတဲ့ဒီမစင်ပုံကြီးဟာလူတွေရဲ့အမြင်နဲ့ကြည့်ရင်အလွန်အလန်းယွန်းစရာဆက်ဆုပ်စရာမတတိစရာလူရလူမြင်နေကြည့်တာမဟုတ်လားဟုတ်လားမှန်ပါဗျာယွန်စရာမတရိစရာဆက်ဆက်စရာဟုတ်လားမှန်ပါဗျာဟာမခွေးမြင်နေကြည့်လိုက်ခွေးဘက်ကကြည့်လိုက်ဂုဒာဒုယဂုထမာနေဒါပါဠိရခွေးနေနေကြည့်လိုက်တော့အဲ့ဒီမစင်မောင်ဟာသူ့အတွက်လက်ပါပဲလက်ကြည့်တခုအဲ့ဒီမစင်မောင်ကိုမြင်လိုက်တာသူ့အတွက်လက်ဖြစ်နေလို့မြင်တယ်အဲ့ဒီမစင်မောင်ရသည်သူကဂျင်းတတ်တယ်ပျော်တယ်ဟုတ်လားအဲ့ဒီမစင်မုံကိုအကြောင်းပြတော့သူအရင်ဆုံးမြင်ထားတွေ့ထားတဲ့မစင်မုံငါမစင်ငါပစ္စည်းခွေးတကောင်ပြရမဖြစ်သွားအလကားနေမှန်ထောင်းမင်းပါပါကြောင်ငါပစ္စည်းငါရင်တွေ့တာငါပစ္စည်းဟုတ်မလားခွေးတပါပါခွေးပြတော့ပေါ့ပါဟုတ်ပါပါခင်ဗျာဒါဖြင့်မစင်ကိုကြည့်တော့လူရဲ့အမြင်နဲ့ဒီမစင်ဟာပါတယ်ရှင်သေးရပါဘူးခွေးမြင်နေကြည့်လိုက်တော့လက်ကဆက်ရခွေးကလက်ကဆက်ရပါဗျာလူမြင်ကယောဂီရှင်ပါအဲ့ဒီတိုင်းယောဂီတို့ဘုံဘုံတို့ရဲ့ပုတ္တဇေရဲ့အမြင်က30ဘုံနဲ့ငါအာယုဘင်းအစုခေမှုနဲ့နေကုန်နေရခုမိဘုံလိုတွေ့မခြင်းစခန်းပဲလီဝတော့ကဘုံမှာမျိုးချယုံရှိရခမန်းကျေးဇူးရှင်လူဒီဆရာပဲဆက်ပါသေးလားဟုတ်လားလေအများကြီးလျှော့တာလားအဲ့နော်အဲ့ဒါခင်ဗျားတို့ဒီအာယံငါးပါးကာမဂုဏ်ခရားကိုဖျားရှိပုရောဟိတ်ကဘာနဲ့ဥပမာလဲမစင်နဲ့ဥပမာပဲ။ဘာနဲ့ဥပမာပဲလဲ။ဟုတ်လားဘဝခန္ဓာခန္ဓာနဲ့30ဘဝရတဲ့မြတ်ဘဝခန္ဓာနဲ့တကွာတော့အရာအစစ်အပန်နိုင်ရတဲ့တိစ္ဆာအာယံငါးပါးကာမဂုဏ်တရားတွေကိုအရိယာမျက်လုံးနဲ့ကြည့်လိုက်တော့မစင်ပြီးတော့ယွန်းစရာဟုတ်လားအရိယာသူတော်ကောင်းပြည့်လို့ကြည့်တော့ယွန်းစရာတို့ရဲ့ပုထုဇဉ်မျက်လုံးနဲ့ကြတော့နှစ်သက်စရာစင်သားစင်သားနော်ခုနကခွေခွေပြောလိုက်ကိုပြောလိုက်ဒုက္ခဒီတရားနားလည်းမသက်တာပါလားဟိခုနကခွေယောဂီတို့ဘုံဘုံတွေအမြင်နဲ့ကြည့်လိုက်တော့မစင်ဘုံဟာပါလေနှစ်သက်စရာယောဂီဒုက္ခကိုခွေရောက်ပြီလေအမလေးမစင်ဘုံနဲ့နှစ်သက်တော့ဒုက္ခကဲတော့မှာပြီကမှားတဲ့ကလည်းမှားမှာပါသာမသိဒါတော့
ออกมาน่ะမြုံมาน่ะဗျာကောင်းออกมาน่ะကောင်းออกมาน่ะပြင်းတဲ့လူရှိတာပေါ့မြုံมาတော့ကိုယ်ကိုမြုံနေတော့မာမာနဲ့မြုံနေတယ်အဲ့တော့ออกมาနေမာကိုဒီကိလောက်နေကဲကောင်းတယ်အဲ့ဒီမစင်ပေါ့ဟာလူမြင်တဲ့ကြည့်လိုက်တော့ရှုံရှုံရှားရှားဟုတ်ခွေးမြင်တဲ့ကြည့်လိုက်တော့ရှုံရှုံရှားရှားဟုတ်ပါဟုတ်ပြီဒါဖြင့် ဟဲ့ဒီယောဂီတို့ဘုန်းကြီးတွေကဘဝခန္ဓာ၃၀မှာဘဝခန္ဓာနဲ့ယောဂီတို့ဘုန်းကြီးတွေနှိမ့်တိုင်းခန်းစားစမ်းတဲ့အစဉ်အတန်အနတ်အရာတွေ့ပြီးတရားအာယုံ၅ပါးကာမဂုဏ်တရားကိုဟုတ်လားယောဂီတို့ဘုန်းကြီးတွေရဲ့ပုထုဇဉ်မျက်လုံးနဲ့ကြည့်လိုက်တော့ဟုတ်ပါဘူးခန္ဓာဖရာအရိယာသူတော်ကောင်းတွေရဲ့မျက်လုံးနဲ့ကြည့်လိုက်တော့ဟုတ်ပါဘူးရှင်းရှင်းလားဟုတ်ပါဘူးအဲ့ဒီလိုပဲတ
ni phom che ga lo chin de la ma de bwa khan da ye dukkha ko aman dai ti nyin twa de pogo ga ma ta po pon di bwa lo chin de so da shin la raw de da ja mo ti nyin ma lo chin naw ba wo so ti da ga wei sa wei sa so de ga a wei sa chuk da wa no a ra ko a wei sa ya tui wa a pe ta wi ra ga ni ro da de a wei sa ya tui wa အဝိဇ္ဇာဒီဝအမြဲတမ်းပြန်တယ်ဒီအဝိဇ္ဇာဆိုတော့မတိမှုသဘောတရားကြီးအတိတအတိတကချုပ်ကြီးချုပ်နေတာပြောပါနော်မအဝိဇ္ဇာလေးချုပ်သွားလို့ရှိရင်နဲ့ဝိရာကရာကတော့လိုချင်တဲ့တဏှာလေးကျင်းသွားပါလိမ့်မယ်တဲ့အခုကမတိလို့လိုချင်တာသိရင်မလိုချင်တော့ပါဘူးအဲ့ဒါကိုသိရင်မလိုချင်တော့ပါဘူးကွာဆိုတာကိုသိပြောတဲ့စကားလုံးကိုအတေတာဝိရာကနိရောဓာလို့ပြောတာအဝိဇ္ဇာချုပ်ရင်တဏှာလည်းချုပ်တယ်ဟောပြောတာပါအဝိဇ္ဇာတဏှာချုပ်မှတော့ဘုံဘဝလိုချင်တဲ့ကံတွေလုံမလားဟုတ်တယ်ဘဝရာချောင်းကံတွေလွတ်တာမှန်တယ်များသင်္ခါရဘဝရာချောင်းကံတွေလွတ်တာမှန်တယ်များသင်္ခါရဒါကြောင့်သင်္ခါရတွေဘာကြောင့်ဘဝရာချောင်းကံတွေလွတ်ကြလဲမယ့်ရင်မတိလို့လွတ်တာမတိတာကအဝိဇ္ဇာပြုလို့တာကသင်္ခါရဒါကြောင့်အဝိဇ္ဇာသစ္စာသင်္ခါရမတိမှုတော့ရောက်ကြလားမဟုတ်ပါဘူးခင်ဗျာမိမ့်ပါလားမဟုတ်ပါဘူးဘုဟုတရဝါလားမဟုတ်ပါဘူးခေါရဖျားလားမဟုတ်ပါဘူးခင်ဗျာမဟုတ်ဘူးနော်ဒါကြောင့်မလို့မှတ်တာပြုသူဖန်ဆင်းသူဆိုတာလေဆန္ဒမရှိပါဘူးလေဒါဖြင့်ဘဝခန္ဓာရနေတယ်များအလိုလိုလားအကြောင်းတရားကြောင့်ဟာအဝိဇ္ဇာဆိုတဲ့အကြောင်းဓမ္မကြောင့်သင်္ခါရဆိုတဲ့အကျိုးတရားတွေဆောင်ရခြင်းဖြစ်ပါလေတခါသင်္ခါရဆိုတဲ့အကြောင်းတရားတွေလုတ်ခဲလို့ဝိညာဉ်ဆိုတဲ့အကျိုးတရားခန္ဓာတွေရခြင်းဖြစ်ပါလေမြမလူကြိုင်အကြောင်းဓမ္မကြောင့်ဖြစ်တာလေအကျိုးဓမ္မဖြစ်တာဒါဖြင့်ဒီအကျိုးကိုဒုက္ခမှန်းပြီးလို့နောက်ထပ်မလိုခြင်းမှုဆိုရင်တို့ကအကြောင်းကိုပယ်တတ်နိုင်ဖို့လိုပါတယ်။အကြောင်းကိုပယ်တတ်ခြင်းနဲ့ဆိုရင်ခန္ဓာပေါ်ပါရမှာလို့ရပါဘူး။ဘသူအကြောင်းကောင်းကောင်းသိအောင်လို့ရ။ခန္ဓာပေါ်ပါရမှာလို့ရ။ရှင်းမလား။အဲ့လိုမှမသိရင်ဘဝတန်ត្រာဟာအမြဲတမ်းလက်ပတ်နေဦးမှာဆိုသိစီခြင်းလို့မဟုတ်ဆိုတော့ဖြာကြီးကအဲ့ဒီပြိဿတ်မောကနားလည်အောင်ဆိုတော့မှလင်္ကာလေးမပေးလာပေးကြလား။အဲ့ဒီပြိဿတ်လင်္ကာလေးကိုတစ်ခေါက်ဆိုမှတစ်ခေါက်ဆိုလို့ဆိုမှပြီးတော့ဘုရားအလုပ်တင်တရားဆက်ပြီးတော့ဟောချပေးမယ်ဟုတ်နော်ဒါကဉာဏ်ဉင်းဆက်သွားအောင်လို့ဟောတာနော်ဒီတည့်ရက်နေ့စပြီးတော့ဒါလေးကိုဘုရားရှင်းပြသွားရင်ပြိဿတ်မောကလည်းနားလည်သွားမယ်အလုပ်သဘောလည်းကောင်းကောင်းနားလည်သွားမယ်နော်ကြည့်ဆိုကြရအောင်အဝိဇ္ဇာဒီမူလနဲ့ပြသုတိမာမူလနဲ့ပြသုတိမာအဝိဇ္ဇာမင်းတန်မာမစဝိုင်းလေးကြည့်ပေါ့နော်ဟုတ်လားနော်ဟိုပရမတော့လောလောဆယ်ဆယ်နဲ့ခက်ခဲနေမှာစာအုပ်လေးကြည့်လိုက်စဝိုင်းလေးကြည့်လိုက်ခက်ခဲတယ်နောက်တော့အလေးချင်များကြည့်ရမှာပါပါနော်ကျေနပ်ပြန်ဆိုအောင်ဝိဇ္ဇာမူလနဲ့ပြသုတိမာမူလနဲ့ပြသုတိမာအဝိဇ္ဇာမင်းတန်မာပစ္စာနဲ့ကုသိုလ်ဒီမှာသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာနေဥအလွာဆိုဒီမှာအလေးချောင်းတဝါပစ္စုပန်ချိုးတဝါပစ္စုပန်ချောင်းတဝါနာဇတ်ချိုးတဝါဣန္ဒာသနပါဆိုဒီမှာအဝိဇ္ဇာသင်္ခါရဝိညာဏယုတ်သလယနာခန္ဓာဝေဒနာတဏ္ဏဥပါဒံဓမ္မဘဝသာတိဇရာမရဏတယေကိုဉာဏ်
so di ma awe sa so ra ma ti ra go ko ga re e sao le de ti lai ba sao le ti lai ba sa me na sa le ti ma le ti lai ba o le sa me ma le ga sa me na sa me ma ba le ga au da sa me da me na sa me ma le ke hou le a ma ti lai de ka ta le chi ye da te ye go mya ni sa ba le no ke a ra le de a ra sa do ကတော့ဒီစောင်းထဲမှာကြည့်ဆိုလဲရနေပါပြီเนาะဒါကြတော့ကဲဒီမှာကြတော့ပြောလို့ဒီမှာကြည့်လိုက်အာဒါဒီဟာဒီအခုပြထားတဲ့အဝိုင်းကြီးကတော့ဒါပါဝိုင်းလဲအင်္ဂါသနပါအဝိုင်းဟောပြန်ကြည့်ပါအောင်အဲ့အဝိဇ္ဇာမှာအခုကလေးပြထားတဲ့သင်္ခါရမှာအခုကလေးပြထားတယ်ဟောအဲ့ဒီအခုကလေးပြထားတဲ့ဒီအဝိုင်းစလုံးကြီးကြီးနဲ့ရေးထားတဲ့ဒီအဝိုင်းကြီးဘာဝိုင်းလဲမေးရင်အင်္ဂါသနပါအဝိုင်းအင်္ဂ
소디마 예고 미아미 소디마 회사 소라 멸티라고 거바레 빙카나 소라 유럽다고 거바레 웨인얀 소라 아티세코 거바레 나요 소라 과진나가네 과라가요 사진나가네 사라가요 에진나가네 에가가요 거바레 달라야나 소라 아야나 사파루 거바레 아야나 사파소라 예시나 하샤 고세 파타소라 뇌티라고 거바레 위라나소라 간사라고 거바레 덴나소라 덴미라고 거바레 우바렌소라 쇠나나고 거바레 대화소라 모죄라고 거바래 독하소라 고생해라고 거바래 범나타소라 생생해라고 거바래 우파야타소라 인사불안하고 거바래 도마에세소리마 인사람의 위냐데세 위라나니 데나데세 가마보안에사디데세나야무라소디마바나네오에이사워도와소디마길레다워가마워위마가워길레다워도마소디마오에이사텐나우바레가마워나파소디마 인하라네 까마보와 위바가오 시바소디마 위냐냐요 달라야나 타타위레나 사티 우바타티바와 세라메레나 갈라토야소디마 위레디오데이카라 예수 이스라엘 소반가라 나무들과 나가가라 신야네 세소디마 아베자 신야마라 예소반초 신야마라 예소반초 신야마라 나가초 신야마라 베자신야마라소디마 웨사딘가라 덴나우바렌베와 베소바초신야마라소디마 웨냐냐요 달라야레나 파타위레나 베소바초신야마라소디마 덴나우바렌베와 오에사 띵가라
나의 조치야 마파 소디마 위냐대요 달라예나 바타 위레나 이시에도에 소디마 무라메티아테세 일산의 쿠테페 예고 엘와테페 인마스나파테페 ตันตระมะโดยจังติอิชิตเวสุราก็เลยอย่างจําไม่มาปกปู่ตัตวะนี่ล่ะธรรมนี่ล่ะธรรมนี่ธรรมโกธรรมไตอมันไตติยินเนี่ยอุณาติทุกขะก็ลงหยอดเองเนี่ยอุณาติทุกขะก็ลงหยอดชินธรรมโกธรรมนั้นติออกชูซาบาหอกล่ะเนาะ တော့ကပရိဒီဝါကဓမ္မချင်းနေဆိုရင်ဓမ္မကိုဓမ္မမှန်သိအောင်ကြိုးစားပါဟုတ်လားပူလောင်မှုတွေငြင်းအင်းချင်နေဆိုရင်ဓမ္မကိုဓမ္မမှန်သိအောင်ကြိုးစားပါဒါကိုဆိုလိုခြင်းဖြစ်ပါတယ်ဘုရားအားလုံးပါလားကောင်းပြီအဲ့တော့ဓမ္မကိုဓမ္မမှန်သိအောင်ဆိုတာခန္ဓာပေါ်ဉာဏ်ရောက်အောင်အလုပ်လုပ်ကြရတယ်။ ဟုတ်လားနော်အဲ့တော့ခန္ဓာပေါ်ဉာဏ်ရောက်အောင်လုပ်တဲ့အလုပ်ကိုဘာလို့ခေါ်လဲဝိပဿနာပါဘာလို့လဲဝိပဿနာပါအဲ့တော့ဝိပဿနာကိုခွန်ကြီးတို့ဒီဓမ္မတက္ကနီပါဠိတော်ကြီးကနိတ္တတနိစီဝါတဘာဝအမြန်မာလိုပြောမှဆိုလို့ရှိရင်နိတ္တတဝိပဿနာရှုတယ်ဆိုရင်မိမိရဲ့အရှုခံအာယုန်ထဲမှာတဲ့နိတ္တတတ္တဆိုတာလောကတန်တန်ပုံဟာနမိတ်နိကဲနာ ဆိုလိုချင်တာကဝိပဿနာရှုတဲ့ယောဂီတွေပုံတရံကိုအထယ်ကိုအာယုံပြုပြီးတော့မရှုရဘူးလို့ဒီလိုအသိပ္ပယ်နဲ့ပြောပါတယ်ဟုတ်လားနော်နောက်တော့ဆိုလိုချင်တာမိမိရဲ့အာယုန်ထဲမှာအရာအစဉ်အလင်းအဝင်ပုံပန်းတရံဘာတစ်ခုမှမပေါ်စေနဲ့လို့ဒါကိုပြောခြင်းပဲဖြစ်ပါတယ်အဲ့ဒါကိုအထက်ကရာနဲ့ဒီကဆရာကနားလည်အောင်ကပြပြပြီးတော့မှပြောလို့ပုံမှုနဲ့ပြန်ဖွင့်ပြပါတယ် အဲ့ဒီပါဠိတော်ကဘာပြောလဲဆိုရင်ပညတ်တိန်ထပ္ပတဝအနိစ္စာတိအာကာရေနဝိဝိတံပတ္တိတိဝိပဿနာ။အော်မြန်မာလိုပြောရမှာရှင်ဒီဝိပဿနာဆိုတာဘာကိုပြောတာလဲပေါ့နော်။ဝိပဿနာဆိုတာပညတ်ကိုခွာ၍ခန္ဓာဤဖြစ်ပျက်ကိုငြင်းအောင်ရှုတာဒီဝိပဿနာ။အော်ဝိပဿနာအားထုတ်ပြီးဝိပဿနာရဲ့အဓိပ္ပာယ်ကိုကိုယ်တိုင်းနားမလည်ရင် သူများပါစလမ်းဆောင်နဲ့အခါကျတော့ကိုယ့်ကိုတမထခိုင်မှန်လည်းမသိဝိပဿနာခိုင်မှန်လည်းမသိကိုယ်လုံးနေတဲ့အလုပ်ကိုတမထလမ်းချောင်းချောင်းမှန်လည်းမသိဝိပဿနာလမ်းချောင်းချောင်းမှန်လည်းမသိအဲ့လိုဒီကိုယ့်ကိုတမထမှန်မသိဝိပဿနာမသိပဲဖြစ်နေတဲ့သဘောတရားကိုဒါကိုဘုရားတို့ဟိုပါဠိတော်ရပြောမှဆိုမူလပါဏတပါဠိတော်ရထဝိနိတတဝိတုကိခုနပါရထခုနစင်မှာအဲ့ဒါဝိတုကိခုနပါရတာနမ 5ဖြစ်တဲ့ဝိသုတိကပါတယ်လို့ဆိုရင်မေကာမေကာညာနာသတ္တနာဝိသုတိဒါဖရာတိုက်ရပေါ်လာနော်မူလပါဏာတပါဠိတော်ရထဝိနိတသောဝိသုတိခုနပါဝိသုတိစင်ကြရာဟုတ်လားစင်ကြရမယ်ခုနပါတယ်မှာနမ 5အဲ့နမ 5ပြောပါလားဉာဏ်အမြင်စင်ကြရာဒါလည်းဉာဏ်အမြင်စင်ကြရာဟုတ် เมกะเมกะญาณทัตตนะวิตุติขอบาเลเมกะဆိုတာကမဟုတ်ဒီအမေကာဆိုတာမမဟုတ်ဒီအမေဟုတ်ဒီမမဟုတ်ဒီဒါဆိုကြတာကတော့ဒါတော့တမထဒါတော့ဝိပဿနာဒီလိုမြင်ရင်တမထဒီလိုမြင်ရင်ဝိပဿနာဒီလိုရှုနေရင်တမထဒီလိုရှုနေမှာဝိပဿနာအဲ့လိုတမထနဲ့ဝိပဿနာကိုယောဂီကိုယ်တိုင်က ကြက်ကြက်နန်းနာကွက်ကွက်ပြားပြားရှင်းရှင်းလင်းလင်းပိုင်ပိုင်နိုင်နိုင်ထိထိမိမိသိရမယ်အဲ့ဒါကိုမေကာမေကာညာနာဒသနာတို့သိရမယ်ဉာဏ်ကိုကြွလာရှင်းမလားကိုယ်တိုင်ဉာဏ်ကိုယ်တိုင်သိနေရမယ်ကိုယ်လုံးနေတဲ့အလုပ်ကဒါတမထလားဒါဝိပဿနာလားအဲ့တော့ဆရာဖြစ်တဲ့ပုံကွာပွင့်လင်းမြင်တာမရှိရဘူးငါလေးငါထုတ်ဘကိုရောငါမြင်နိုင်တဲ့စကားရောငါခိုင်းတာပါလေအမှန်ပဲအဲ့လိုကြည့်လို့မရဘူးဆရာအ
ဆရာကအတ္တကြီးဂိုင်းသက္ကနာဆိုပြီးပါလာရင်အလုံးလုံးရတဲ့ပုံမှာသိခက်တာဒါအတ္တမှာပါနေဒါကြောင့်မလို့ဒီခန္ဓာပြောတာကိုပဲသူကအတ္တယူရမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာကပုံတည်နိစ္စနဲ့ခိုင်းတာမှန်တယ်များတမထဘက်ကိုယူနေတယ်များပါတယ်ယာဂိုင်းတော့69လောက်ကတမထဘက်ပဲပါလာများပါတယ်အဲ့ဆရာကတိတိကျကျမတင်ချင်းမှတ်သွားဆွဲမြတ်ပါသွားဘေကမထနာစရိယဘေဆရာကပဲပြောပြောကျုပ်ခိုင်းတဲ့အတိုင်းပဲလို့တဲ့ဒီတိုင်းပဲရှုလို့ပုံဒီအတိုင်းရှုခိုင်းနေရင်အဲ့တမထပဲတမထပဲအဲ့ပုံဒီကမှတ်လိုက်တော့နော်ဆရာကမင်းဒီတိုင်းပဲရှုဒီတိုင်းပဲရှုလို့ခိုင်းရင်အဲ့ဒါပါလို့တမထပဲဘာမှမတွေးလက်ချင်တယ်အဲ့တမထပဲမှတ်လားဟုတ်ပြီနော်အဲခန္ဓာကနေပြီးတော့မှပြောင်းလဲတာဒီပြလို့ခန္ဓာပြတဲ့အတိုင်းပြောင်းလဲတဲ့သဘောတရားလေးကိုကိုယ်တိုင်ပိုင်ပိုင်နိုင်နိုင်မြင်ပြီးတော့အော်မတူပါလားအဲပြောင်းနေနေပါလားအဲဖြစ်သွားပါလားအဲပြစ်သွားပါလားစသည်ရတယ်ခန္ဓာကပြတဲ့အတိုင်းဉာဏ်ထဲမှာဆုံးဖြတ်ချက်ချနိုင်ရင်အဲ့ဒါဝိပဿနာဖြစ်ပြီသဘောပေါက်ပါလားပါဠိတော်မှာကိုကဘာပြောတယ်ဆိုတော့ကာယမိမံတမ္မပတ္ထပฏิဇာနာထခုနကကာယေတဘာဝံဝိတ္တဝနာဒုက္ခတန္တံခရတ္တိတဲ့ကမ္မထပြတဲ့ပုဂ္ဂိုလ်ကကိုတိကိုတ္တနဲ့သွားပြလို့ဖြစ်ဘူးဖရာဟောပါဠိတော်နဲ့လည်းညီရမယ်အဓိကကမြတ်စွာဘုရားကမနိယလည်းဘုန်းကြီးပြောပြီးမြတ်စွာဘုရားဘယ်လောက်ထိယောသားစွာဝန်ခံထားလဲဆိုရင်ငါဖရာပြောတိုင်းလည်းမယုံနဲ့ဘယ်သူကလည်းယုံခန္ဓာပါဘုရားဒါမနိယတရားနာတဲ့ပုဂ္ဂိုလ်ကကိုပြပါပြီဟုတ်တယ်လို့ဘုဖုံးကဒီတရားတစ်ခုကိုဟောပြီဆိုတော့အဲ့ဒီတရားတစ်ခုကိုရင်းနဲ့တည်းဆွဲနေအောင်နားလည်အောင်ဟောတာစကြက်လို့ဆိုတော့ငါစစ်စီပေါ့ကတိကိုပညာသင်တဲ့နေစနေနဲ့စကြက်ဆရာမလို့လောက်အောင်ကိုရင်းနဲ့တော့ဒါရင်တော့မှတ်မိတော့ဟောလိုက်ဆိုတော့တကယ်ပွိုင်မော်တကယ်မင်းကြတဲ့စကားလို့သူနားလည်ပါတယ်သူမြတ်စွာဘုရားပြောလိုက်တယ်လေငါဘုရားပြောလိုက်နဲ့မယုံနဲ့ခန္ဓာသူပြောတိုင်းတော့မယုံနဲ့ဆိုမှတော့ခြံတဲ့ပုဂ္ဂိုလ်ထဲ့ပြုတ်နေတော့ဒါပြောတာမျက်စောပြဒါကြောင့်မျက်စောပြကတမနနောဂုရုတိမဂနိထငါတို့ကမ္မထံပြတဲ့ယဟန်တော်ပဲသူပြောတိုင်းလည်းမယုံနဲ့နောဂုရုတိမဂနိထငါတို့ကမ္မထံပြတဲ့လူစရာကြီးပြောပြီးတော့သူပြောတိုင်းလည်းမယုံနဲ့ရှေ့ရှေ့တော့ငါဖះပြောတိုင်းလည်းမယုံနဲ့ဒါဖြစ်ရင်ဟိုကပြန်မေးတယ်ဘသူပြောတာယုံမှာမလို့ခန္ဓာပါဘုရားကပြန်ဖြေလိုက်ဒါလည်းခန္ဓာပြောတာယုံအဲ့ဒီဖုံးဖုံးတို့ကိုသင်ချပေးတဲ့တရားကိုနာနေတာကကံခန္ဓာကပြောလို့ကိုယ်ကရကမြင်ပြီးတော့မှသုံးချက်ချနိုင်တာကဉာဏ်ကံပေါ်မှာပါဆင်းရဉာဏ်ဆင်းရဆရာဟောတဲ့တရားကိုနာတာကကံခန္ဓာဟောတဲ့တရားကိုနာတာကဉာဏ်ရှင်းလားရှင်းပါပြီဉာဏ်လန်းပေါ်ရှောက်နိဗ္ဗာန်ရောက်နိဗ္ဗာန်ကိုတိုက်ရရောက်တဲ့ဉာဏ်လန်းပေါ်ရှောက်တယ်ကိုကြိုးစားအဲ့ဒီဉာဏ်လန်းပေါ်ကိုရောက်အောင်ကံလမ်းကနေတင်ပြရတာဆရာကောင်းတမကောင်းစီကနာယူခွင့်မရရင်ဉာဏ်လမ်းပေါ်ဘယ်လိုလုပ်မှရောက်မှာရှင်းမရှင်းလားရှင်းပါဘူးတရားမနာပဲနဲ့လေတရားအဉဏ်ရမလားမရပါဘူးဘယ်တော့ဒါဖြင့်ပညာတိထပ်ပစ်တော်အနိစ္စတိအကာရဏဝိဝိတံပတ္တိတိဝိပဒနာပညာကိုခွာ၍ခန္ဓာဤဖြစ်ဖြစ်ကိုမြင်အောင်ရှုတာသည်ဝိပဒနာပြောပြမယ်နော်ပညာကိုခွာ၍ခန္ဓာကြီးဖြစ်တဲ့ကိုမြင်အောင်ရှုတာဒီဝိပဿနာ။ဒါပြင်ဘယ်ဟာဒီပညာလဲဆိုတာကိုသူရှင်းပြရမယ်။ပြီးတော့ဘယ်ဟာဒီပရမတ်လဲဆိုတာကိုရှင်းပြရမယ်။ယောဂီတို့နားလည်ထားရမှာကဝိပဿနာစစ်စစ်ရဲ့အရှုခံတရားဒီပရမတ်။ဝိပဿနာစစ်စစ်ရဲ့အရှုခံတရားဒီပရမတ်။ဒါပြင်သမထရဲ့အရှုခံတရားကပညာ။သမထရဲ့အရှုခံတရားကပညာ။ဘယ်ဆရာကဘလောက်နာမည်ကြီးတဲ့ဘလောက်စာတက်တက်တက်တဲ့ဆရာပဲဖြစ်ဖြစ်ဘလောက်နာမည်ကိုယ်ကြီးကြီးတဲ့ဆရာပဲဖြစ်ဖြစ်ဘလောက်ကြော်ကြတဲ့ဆရာပဲဘယ်လိုဆရာပဲဖြစ်ဖြစ်သူကမ္မထနိမ့်လာတဲ့ကြာပေးတဲ့အခါမှာသူပေးလိုက်တဲ့အရှုခံဒီပညာလားပရမတ်လားဆိုတော့နံပါတ်1ကိုယ်ရုံးကိုကော်ပြပြရ။ကိုယ်ရုံးတည်ရ။ကိုယ်အလုံးလုံးမလုပ်ဘူး။ဟုတ်ပါလား။ဖွင့်ပြတော့ပေါ့။ကိုမသိသူများမဆက်လာဆုံးမှာပေါ့။ဒါကြောင့်မဟုတ်ဆိုရတဲ့သူများပါစေ။ငါမဆုံးပါဘူး။ဒါတော့ပြတာပဲ။ရှင်းတယ်နော်။ဒါဖြင့်နံပါတ်1ပညာနဲ့ပရမတ်ကိုကိုပြတည်ရမယ်။အဲ့တော့ပညာဆိုတဲ့နေရာမှာဘုံဘုံတို့ပညာက6မျိုးလို့10မျိုးလို့ဒီလိုလာတယ်ပေါ့နော်။ဒါပေမဲ့အဲ့ဒီ6မျိုးလို့10မျိုးလို့အကုန်လုံးပြောနေရင်ယောဂီတို့ဉာဏ်ကြီးဟောပုံမှာပေါ့။ကိုကသာမွက်ပြဖြစ်မှာမဟုတ်ဘူးလေ။ကိုကအလုံးလုံးချင်တာ
alung ne pat ta le we do twa cha so no a lo pinya phu ni na myo we pyo pya ma so lo ba lo tik ka awaisa mana pinya ne ka waisa mana pinya do so lo ba ma nyan yin nyan dei loki nyan ni thap nyet pi da le a loki nyan ni thap nyet cha lo le be di thi yaw cha da le ma ho la no a lo loki nyan ni thap nyet pi da pokko ya lokottara nyan le alu ma dan thap nyet ba le ဘယ်လိုဘယ်လိုဒီအခြားအခြားနိုင်ငံတွေမှာကိုလှည့်ပြီးတော့ဟောတဲ့အခါမှာဟိုဆိုလိုချင်တာကဒီ lucky ညာထက်မြက်တဲ့ပုံစံတွေဆိုတော့တက်ပြီးတော့အများကြီးလဲဟိုထပ်ခါတခါပြောစရာမလိုဘူးလို့ပဲဒီပုံစံတွေကတကယ်တမ်းလဲရသွားပြီဆိုရင်ခရောင်ချောချလုပ်လို့မလုပ်တော့ဟိုဆက်ဆက်ဒီဆက်ဆက်မလုပ်တော့ဘူးလားဟိုရောင်ရောင်ဒီရောင်ရောင်မလုပ်တော့ဘူးလားဘာဖြစ်လို့သူကိုယ်တိုင်ဒိဋ္ဌတံမပတ္တတံမဝိရိတတံမပိဋကဝိစိတအပရပစီဝိတ္တရစ္စတံဝိကတကတံကတောလေဘာလို့လဲရှိပြီးသားလဲဆိုတော့ကိုယ်တိုင်ပရမတ်ကိုတီးလို့ဖြစ်ဖြစ်ကိုဒိုင်းလိုက်တကယ်တေချာမမြင်သွားတယ်ပေါ့ကွာခရောင်ချောချမလို့တော့ဟိုဆက်ဆက်ဒီဆက်ဆက်မလို့တော့အတူတူပါလေလို့ရောမချိတ်တော့ဘာလို့မတူတာကိုပြီးပါလို့ဟုတ်လားမှန်ပါပါဘာလို့လဲဆိုတော့တခါကျမတူတာကြီးကိုတူတယ်ပတ်လို့လိုက်တဲ့အခါကျတော့တော့လွဲမြင်တိုင်းအထေးကြီးထင်ကိုတော်သတ်မှညားမှာပေါ့ဖိတ်တော့ပေါ့လားဟုတ်ပြီမှန်တာနော်ဝါဝါမြင်တိုင်းရှည်စစ်တည်းမစင်ပုံနဲ့ညာတတ်တယ်ဟုတ်ပါလားနော်အဲ့တကတော်ရဲမြင်တိုင်းတထေးကြီးတည်းရင်ကိုတော်ဆောင်နဲ့ညာတတ်တယ်ဟဲ့နော်တော်ရဲမြင်တိုင်းတော့တထေးလိုမကြည့်ဘူးဟုတ်လားနော်ဆိုတော့စိုက်ပုတ်ကြတော့ဝိပဿနာဝိပဿနာဝိပဿနာစိုက်ပုတ်စိုက်ပုတ်မြင်တိုင်းဝိပဿနာစစ်ပြီးလို့မထင်လိုက်ပါနဲ့ဟုတ်နဲ့တန်တူကြောင်ကွယ်အတန်တာတူရအကြောင်းညာကြီးကွယ်ပါတယ်ရှင်းမလားတန်တူကြောင်ကွယ်အတန်တော့တူတယ်အကြောင်းရင်အခြေခံရင်းကိုပြတယ်ဒါကိုပြောတာပါတန်တန်ကိုရှိအနစ်ကိုရှာအလုံးဝလားဒီကောင်းတဲ့ကနေပညာပညာဆိုတဲ့နေရာနှစ်မျိုးပြောမယ်ဟာဝိသမာနာပညာဝိသမာနာပညာဆိုတော့အဝိသမာနာဆိုအဝိသမာနာပညာဆိုတော့မရှိတာကိုအရှိလုပ်ပြီးခေါ်ဝေါ်သမောက်ထားတာဒီအဝိသမာနာပညာလောကပင်ဒနာပိဋကတာရှေ့ဟိုလောကနဲ့ဆက်ဆံတဲ့နေရာမှာအစီအပြေချုံးဝင်နိုင်လို့ရတဲ့ပြောဆိုခေါ်ဝေါ်တုံ့နှံထားတာမှန်တယ်ညာအဝိဇ္ဇမန္တပညာအဲ့ဒါကြီးကဘာလဲဆိုရင်ငါသူတော်ဘာရောင်ချာမိမှာပုဂ္ဂိုလ်တ attva ကိလေလူကြီးအတ္တလေးပြဟုတ်ပြီနော်ဒါလေးနောက်တစ်ခါခေါင်းခါခြေလက်ဘောပါပြီနော်ဒါလေးကအလုံးမှာပါလေအဝိဇ္ဇမန္တပညာလေးအဝိဇ္ဇမန္တပညာလေးဒါလေးလဲဆိုတာကိုမြန်မာလူနားလည်ထားဟုတ်ပြီနော်အကောင်ခါချေလက်ကောင်ခါချေလက်ဆိုတာကောင်ဆိုလဲပုံပြရမရှိဘူးလားရှိပါတယ်ရှိတော့မှာကပုံပြရမရှိဘူးလားလက်မှာကပုံပြရမရှိဘူးလားရှိပါတယ်အဲ့တော့ကောင်ခါချေလက်ဆိုတာအင်္ဂါအစိတ်ပိုင်းနဲ့ပုံပြရမရှိတယ်အဲ့ဒါကိုတန်ဌာနပညာဘာပညာလဲတန်ဌာနပညာမှာဒီလက်ကိုဟာလက်ရှိနာလက်ဆိုဒါလက်လို့ပြောတာကောင်းပြီဟဲ့လက်မကိုလက်လို့ခေါ်တာမဟုတ်ပါဘူးမဟုတ်လားမဟုတ်လားဟုတ်တယ်ပြောတော့လက်မကိုလက်လို့ခေါ်လားဟုတ်ပါဘူးခင်ဗျာလက်ခလဲလားဟုတ်ပါဘူးလက်ညှိုးလားဟုတ်ပါဘူးလက်ကျွေးလားဟုတ်ပါဘူးလက်တန်းလားဟုတ်ပါဘူးလက်ပွားလားဟုတ်ပါဘူးလက်ပမိုးလားဟုတ်ပါဘူးခင်ဗျာဒါပြန်လက်စစ်လေးဒီမှာပါဟုတ်ပါဘူးခင်ဗျာဒုတောင်စစ်နေမှာပါဟုတ်ပါဘူးခင်ဗျာလက်မောင်းထင်းနေဟုတ်ပါဘူးခင်ဗျာလက်ဖြန်နေမှာပါဟုတ်ပါဘူးခင်ဗျာခင်ဗျာဒီဟာကိုခေါ်ရလက်အဲ့ဒီလက်ကိုတိတိကျကျပြောမရပါဘူးမရပါဘူးလက်မလက်မဆိုတာလက်သေးကိုပြောတာမဟုတ်ပါဘူးခင်ဗျာအဲ့မမောက်လေးလားမဟုတ်ပါဘူးအဲ့ကျွတ်တုံလေးလားဟုတ်ပါဘူးအဲ့အစ်စ်လေးလားမဟုတ်ပါဘူးအသားလေးလားမဟုတ်ပါဘူးအယိုးလေးလားမဟုတ်ပါဘူးဘယ်ဟာလက်မခေါ်လဲတချောင်းတချောင်းဘာဖြစ်ရင်ပြောပါလဲတကယ်ရှိလားအခေါ်ရှိလားခေါ်ရှိအဲ့အဲ့ဒါမျိုးတူတာခေါ်ယုံညချင်တာတခုစီမေးကြည့်လိုက်ကားကားဆိုတော့ break ကိုကားလို့ခေါ်တာမဟုတ်ပါဘူးပြပါလားမဟုတ်ပါဘူးပြရလားမဟုတ်ပါဘူးစီရလားမဟုတ်ပါဘူးဘောနပ်ဟုတ်ပါဗျာတင်းချင်လားဟုတ်ပါဗျာဘင်းလားဟုတ်ပါဗျာဝင်ရိုးလားဟုတ်ပါဗျာဟာဟာဘယ်ဟောကောင်းခေါ်ဟုတ်ပါဗျာကောင်းပါပြီကောင်းပြီဒါနဲ့ကားကိုတိတိကျကျလက်ညှိုးထိုးပြပါလိကားဆိုရင်တစ်ခုစီဖြုတ်ကြည့်လိုက်တစ်ခုစီဖြုတ်ကြည့်လိုက်ဘင်းရိုးတည်းကထားလိုက်ဟေ့ဒါကားလားလို့မေးဘယ်လိုပြောမလဲဟုတ်ပါဗျာဟုတ်ပါဗျာဘင်းပေါ့ဟုတ်လားဟုတ်ပါဗျာအားကြတဲ့ဟိုကကလေးစီရရူဘေးချော်တယ်ဒါကားလာမေးလို့ပြောမယ်ဟုတ်ပါဘူးဒါစီရနိုင်စီရလားစတယ်ပဲအဲ့ဒီစီရရူဖြုတ်ကြည့်လိုက်ဟုတ်တစားပြီးဖြုတ်စီရရူပြောက်သွားဒါဖြင့်သူကပါလေခေါ်ယုံသုံးယုံညတမောက်ထားတာတကယ်ရှိတာမဟုတ်ဘူးခေ
ခေါ်ယူမြရှိတာမလို့အဝိဇ္ဇာမာနပညာဘုမောကူပြတော့ပေါ့လားနော်တော့ပေါ့လားနော်အဲဒါဖြစ်လို့ရှိရင်ဒီဟာမိကလေးဟာမိကလေးဆိုတာကနဖူလာဘာညာကုက္ကဆတ်ကုန်ဒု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 လို့ပြောနေကြတယ်မိကလေးဆိုရင်ဘာဖြစ်သွားလဲပြရတော့တယ်လေဒီတိုင်းနဲ့အလူဆိုတဲ့ဒီတိုင်းနဲ့ခွေးဆိုတဲ့ဒီတိုင်းနဲ့တကုတ်တကုတ်တကုတ်နေကြလိုက်ချင်ရဲ့ဘယ်မှာပြောလို့မရတို့တော်ကြမ်းတယ်တမုဟအကုန်လုံးပေါင်းစုထားတာကိုလောကမှာလောကသင်္ကန်းဒိနာဒိဋ္ဌတာလောကမှာပြောဆိုဆက်ဆံတဲ့နေရာမှာအစဉ်ပြေချောမွေပါစေခြင်းအကျိုးမှာတမုတ်ထားခြင်းဖြစ်ပါတယ်ဖေဖေမိမိဦးဦးတော်ကိုကိုမမဆရာတပည့်ယဟန်တန်တာဖရာဟုတ်လားဒါတွေရပါလေအမည်နာမတွေတတ်မှတ်ထားတယ်အဝိဇ္ဇမနာပညာဒါရတဲ့ပညာတွေပါပါရုပ်နဲ့နာမည်ဆိုတွားတော့ရောမချိတ်နိုင်နဲ့သူ့နေရာနဲ့တော့ဖေဖေမိမိဖေဖေမှာဖေဖေကိုယ်ငါရေးချင်းမရှိဘူးလားရှိပါဘူးမိမမမိကိုယ်ငါရေးချင်းမရှိဘူးလားရှိပါဘူးမိမမလည်းမိမကုံကျေးဇူးတွေမရှိလားရှိပါဘူးရှိပါဘူးအဲ့ဒါကိုမြတ်စွာဘုရားကတပုတိတ္တစာကတပုတ်ထားတာကိုလက်ခံရမယ်ဘယ်နေရာလက်ခံမယ်မင်းလောကနဲ့ဆက်ဆံတဲ့နေရာမှာဟုတ်ဖေဖေပဲမိမိပဲအူအူပဲတော်တော်ပဲအာကိုကိုပဲမမပဲယောက်ျားကလေးပဲမိန်းကလေးပဲဖခင်ပဲတန်တာပဲဘုန်းကြီးပဲပတ်တူလာပဲစပြီးလေဘယ်နေရာတော့မှာလဲလောကနဲ့ဆက်ဆံနေရာတော့ဘယ်နေရာတောင်းရမလဲ။လောကနဲ့ဆက်ဆံနေနေရာ။ဟုတ်အကုန်လျှောက်ပေးရမယ်ပြောတာမဟုတ်ဘူး။ဘယ်နေရာတောင်းရမလဲ။လောကနဲ့ဆက်ဆံနေနေရာ။လောကနဲ့ဆက်ဆံနေနေရာမှာတောင်းကိုတရားအထုတ်နေလားမတောင်းနဲ့။ဟုတ်လား။အာတရားနဲ့လားမတောင်းနဲ့။ဟုတ်လောကနဲ့ဆက်ဆံနေဆရာရဲ့ချမန်မဟုတ်ကဆရာရဲ့ချမန်အခုံးလေးကစားပြရတယ်။တောင်းပါ။အာချမန်ရဲ့ခါကချမန်ရဲ့ဘိုက်ကအာချမန်ရဲ့ဒူကောင်ကစားတောင်းပါ။ဒါမှဆရာကနှစ်ခုဆိုတော့နှစ်ခုပါဖြစ်ပါလေ။ခါးကခါးလေဆရာဆက်လို့ရမှာပေါ့ဆရာချမရုံနိုင်ညာပေါ့ပြန်လို့ဆရာဘယ်မှာဖြစ်မှာလဲဆိုတော့ကောင်းမကြောက်လို့ပြောတာဟောပရမတ်ပြအကြောင်းမှာလောကရှိတယ်နော်ဟောဟောအဟဲရူပခန္ဓာဘူဒီယိုလေးမယ်ရုံနိုင်ညာဘယ်ကြားပြရမလဲဒုက္ခရောရှိတယ်ဘုံမလို့ငငယ်တော့ကဒီမဟာကံကိုကြောင်းတတ်မှနေတယ်တစ္ဆန်ကံထွက်တဲ့နေရာဒီတော့ပူတာကိုပူတဲ့ကံကြရေးတော့မှာပေါ့အဲ့နာဒီညောင်မင်းကြီးအောက်မှာဟာတကားတဲ့ဆိုဇေယျကလေးနဲ့ဟာအေးဝင်းသားအေးနော်ပူတဲ့ဒီကလေးအေးတဲ့ဝင်တော့တိတ်ရလာရှိတယ်ရေးပြလဲစားလိုက်တာရေးချမ်းစစ်တယ်ရေးလဲစိတ်စိတ်နဲ့ပေါက်ကြဟာရေးလေးတော့ပေါက်ကောင်းလိုက်တာရလာရှိလိုက်တာဒါနဲ့ရေးချမ်းစစ်ကုသိုလ်ရှင်ကိုမေတ္တာပို့ချင်တာပေါ့ဒါနဲ့ကုသိုလ်ရှင်နာမည်ကိုရှာတော့ရေးတော့ရေးတာဖတ်လိုက်တော့ရုပ်နာမည်သားကိုကောင်းဘူးဆိုတော့ဒီမေတ္တာပေါ့မှာမေအဲ့တခါလည်းဘုရားဘုက္ကမရှိနေတယ်ဘုက္ကမတခါကြီးတယောက်ရှိတယ်နာမည်တော့မပြောတော့ဘူးတော့အဲ့ဒါတခါကြီးတယောက်ရှိတယ်သူကတမီးကြီးပဲမွေးထားလိုက်တာတမီး၃ယောက်တိတ်ချောတာတိတ်လာတာအညစ်ရှိရင်အောင်တာထုံးစံနေတယ်အဲ့တော့တမီးမင်းလေးတွေမွေးထားတာကောင်းလေးတွေတိတယ်မလားကာလာသားတွေဟာဒါတို့အိမ်ရှိမလားအုပ်ကုံတွေလည်းရှိတယ်ကာလာကေတာတော့ဘောင်းတီးဟမ်တနိုင်လည်းမနိုင်လည်းမပြန်လို့ဆိုတော့တညာလုံးဖုန်ကြောင်းလို့လည်းတော့တည့်ရလက်မဟုတ်တည့်ရလုံးကြတော့ဒီအဖေကြီးကစစ်တည်ညင်းလို့အဲ့လိုလည်းမရဘူးအဲ့စစ်တည်ညင်းတော့လူကြီးကမခံနိုင်တဲ့ကာလာဖွက်ခုဒါနဲ့ထွက်ဖို့ကတ္တရာတွေတဲ့ပြီးရုံရောက်ခိုင်းရောက်ရောက်တယ်ရုပ်ပါနာဝစကမ္မမီလာခင်ဗျာဗျာလူကြည့်တော့ကို့မြေးလောက်ရယ်ဘာလို့ထွက်ကုန်လဲကြုတ်ခုတ်တာမဟုတ်ဘူးဟမ်ခင်ဗျာမို့တော့ဘယ်ခုတ်တာလဲရွတ်နိုင်ထွက်တာအော်ခင်ဗျာအဲ့ဒါလားဟင်းပြင်မယ်ပါပါချုပ်လက်ထက်တာအဲ့မင်းငါသူကြီးမင်းအဲ့လိုမလုပ်ကြုတ်ချတာမဟုတ်ဘူးရွတ်နိုင်တာမင်းအဲ့လိုမလုပ်တော့ပါခင်ဗျာအားဆိုဘာသာရေးခုတော့မလုပ်နဲ့ဗုဒ္ဓရဲ့ဓမ္မကိုအထူးကမ်းခံတယ်ဘာလဲခင်ဗျာကို့ကိုခုတ်ကုတ်ဘာလုပ်နိုင်ပါလားအမရှုပ်နေတယ်ခင်ဗျာတရားအထုတ်တယ်တွေ့တရားအထုတ်နေပြီပါခင်ဗျာအလိုလာမကြောက်နဲ့လက်ကခင်ဗျာလိုကြောက်ကောင်းတော့လောက်တယ်သူတို့တရားကိုကြည့်ခဲ့တယ်မရဘူးလေဒါတော့ဟုတ်တယ်သူ့ညာနဲ့သူ့ပေါ့ဟုတ်လားခင်ဗျာညာခင်ဗျာမင်းမင်းညာမင်းမင်းအလိုလို့ပါဟုတ်လားဟိုအားလုံးကဒန်းတူပဲဒန်းတူပဲဒန်းတူပဲမတူရတဲ့ညာရှိရဲ့လေဟုတ်ပါနော်ဒန်းတူခန္ဓာ၅ပါးချင်းတူဒန်းတူသွားမလို့နဲ့ခန္ဓာ၅ပါးခွေးလက်ခန္ဓာ၅ပါးကိုယ်လက်ခန္ဓာ၅ပါးဟုတ်လားသူတို့ခမင်းသားမမေးကြည့်ကဲသားမှာသားပါဘုရားခွေးရခွေးပဲတူတယ်ဝဲလေကုသိုလ်နဲ့အကုသိုလ်ကွဲနေတယ်ရှင်းပါရှင်းလားအဲကောင်းပါပြီဒါဆိုလို့ရှိရင်ဘုန်းကြီးပြောတဲ့ကတရားအထွတ်ချက်ကမှာကောင်းခါချီလက်ကိုပုံပိုင်းပြီးတော့မရှိနဲ့ဟုတ်ကဲ့ရှင်းရှင်းလေးပြောရင်โอเคတရားအမှန်တမ်းထိုင်တော့မယ်ဆရာတို့ကတော့လက်မှုရှိဘူးပါပါရှိဘူးပါမေးစီရှိဘူးပါဟုတ်လားနော်အဲ့လိုလက်ရင်းရှိဘူးပါစသည်အရ
အဲ့လိုပုံပိုင်ပြီးတော့ခိုင်းရတယ်ဆိုရင်အဲ့ဒါဘာလဲဆိုပိညာကိုရှုခိုင်းလိုက်တာအော်ရှုခိုင်းတယ်လေပိညာကိုရှုခိုင်းတာအဲ့တော့နှစ်ခုဆိုတာလေပိညာအဝိဇ္ဇမနာပိညာပါဆိုတာလေပိညာအဲ့တော့ပိညာကိုအာယုံပြုပြီးရှုခိုင်းတာမဟုတ်လို့တမထယာနိကလမ်းစဉ်ဟောလာပြီပါလားစနေတမထယာနိကလမ်းစဉ်တမထလို့ပြောတာညီမလို့ရှင်းရှင်းလေးပြောပါလို့တမထအဲ့အဲ့ဒါအရင်ကကောပြောပြနားလည်အောင်လို့နားလည်အောင်သူရှင်းမှနားလည်ပါလိမ့်သူကနားမလည်သူကခိုင်ကုန်ချောက်လို့တာပဲတမထမလည်းမသိဘူးပါတမထမသိတို့လို့ဖြစ်တယ်ဘုန်းကြီးကသဘောပေါက်ရဲ့လားပါပါတယ်ကောင်းပြီဒါကြောင့်မလို့ခေါင်းကားခြေလက်ကပညာအဲ့ဒီခေါင်းကားခြေလက်ကိုအာယုံပြုတ်ပြီးရှုခိုင်းတာကတမထပါဘောပေါက်ပြီနော်သူကဘာစကားတွေပြောပြောခေါင်းဒီကပညာဖြစ်နေလို့တခါနောက်တစ်ချက်မှကောင်းမှခြေလက်က32ခွက်တာကစံပြမွင့်ချင်းခြေတိလက်ပြီးသွားရအသားကြောအယိုးယိုးနဲ့ခြေတိညှို့နှလုံးအသေးအဖြစ်အမြင်ဆိုဥမာဥတိတ်အစတဲ့အဆောင်ဥနောက်ဒီခြေတိပြီးသွေးချွတ်စီတဲ့မြေစီကြီးနဲ့ဒွေးစီချင်းနဲ့တခါအဲ့တော့ဒီ32ခွက်ထာတာကဘာလဲဆိုရင်ပညာဘာလဲလဲပညာစံပြစံမပုံတရာမရှိဘူးလားရှိပါတယ်အဲ့တော့စံပြရှိတဲ့ဥပစာလာတာပေါ့မွင့်ချင်းခြေတိပုံတရာမရှိလားရှိပါတယ်အားလုံးကဘာလဲတော့ပညာပါဗျာ။အဲ့တော့အရင်ကနားလည်တာအားလုံးကပါလေတော့ပညာပါဗျာ။ဒါပညာတယ်လည်းနေအဝိဇ္ဇမာနာပညာ။ယောအဝိဇ္ဇမာနာပညာ။နောက်ပညာတမျိုးလာမှာမဟုတ်လို့ရှေ့ပညာကိုနားလည်မှာ။ဘာပညာလဲ?အဝိဇ္ဇမာနာပညာ။ဒီပဒနာသိမီရှုရမလားမရှုရဘူးလား?ရှုရပါဗျာ။ဟုတ်ကဲ့အဲ့ဒီ32ခုထာတာကိုဣသံပင်ဒီငါမဟုတ်ငါဥစ္စာမဟုတ်အတုပအပုတ်ကောင်းတာဖြစ်ကုန်ပြီ။အမနာဤလက်တည်းငါမဟုတ်ငါဥစ္စာမဟုတ်အတုပအပုတ်ကောင်းတာဖြစ်ကုန်၏ဤအတားသည်ငါမဟုတ်ငါဥစ္စာမဟုတ်အတုပအပုတ်ကောင်းတာဖြစ်ကုန်၏အဋ္ဌကကံတံဤအယိုးသည်ငါမဟုတ်ငါဥစ္စာမဟုတ်အတုပကဖြစ်ကုန်၏ဆိုလိုချင်တာပုံပြောနေမှာရှင်းရှင်းလေး32ခုထာတာကိုတစ်ခုစီတစ်ခုစီအာယုံပြုခဲ့ပြီးတော့မှအတုပကမ္မထံစီပြန်ခိုင်းတာပုံပြောတော့ပါလားမလားဟာဒီ32ခုတာကတစ်ခုစီလို့မှစံပင်ဆိုစံပင်မဟုတ်စံပင်ဒီငါမဟုတ်ငါဥစ္စာမဟုတ်အတုပအဲ့ဒါလို့စံပင်ကိုကြည့်ခိုင်းပြီးတော့မှစံပင်ကိုရှုပြီးတော့မှအနိစ္စဒုက္ခအနတ္တဟာဒီစံပင်ဒီအနိစ္စဒုက္ခအနတ္တမမြဲပါလားဆင်းရဲပါလားဒုက္ခပါလားဘာကြီးပဲရွတ်နေရွတ်နေဘာကြီးပဲဆင်ကျင်ခိုင်းဆင်ကျင်ခိုင်းအရှုခံကပညာဖြစ်နေတဲ့အတွက်ရှုခိုင်းကြများအလုပ်ဒီတပ္ပာအဲဒါပြောတာရှင်းမလားရှင်းပါအားလို့ဘောပေါ်လေလားအဲဒါကိုအချက်မှတ်ထားတော့ကိုယ့်ကိုခိုင်းတာတော်တမန်လာဥပဒနာဒီလိုပုတ်ပွင့်နေနေတရားမျိုးမလာဘူးသိမှုတည်းရတကယ်ပဲဒါတေချာနာထာမှာဒါပြင်ခေါင်းခါခြေလက်ကိုပုံပိုင်းရှုခိုင်းရင်ပါတော့တမန်လာအကုသို့ဖြစ်တယ်မှားတယ်ဆိုဘုန်းကြီးမပြောဘူးနော်ဒါဒီလိုရှုတာမှားတယ်လို့မပြောဘူးဆိုလိုချင်တာကပညာနဲ့ပရမတ်တမထာနဲ့ဝိပဿနာဒါကိုအရင်ကြွအောင်ရှင်းပြတာရှင်းမလားဒါသိပြီးရင်အလုံးလုံးအဆင်ပြေကောင်းမယ်ဟုတ်ပြီနော်ကောင်းပြီခံတော့ကဒီကောင်းကားခြေလက်ဒီ32ခုထာတာတွေဆိုတာလေပညာအဲ32ခုထာတာအတုပကမ္မထာစီပြခိုင်းအဲ့ဒါပါတော့ကမ္မထာမှတ်မိနော်ဒါကတေသူရဲ့ယုကလတေသူရဲ့ယုကလကြီးကိုကြည့်ပြီးတော့မှမရဏံမေဘဝေတ္တိမရဏံမေဘဝေတ္တိတချို့အတုပရှိကြတယ်နော်အဲ့တော့ယုကလကြီးကိုကြည့်တော့ငါလည်းသူ့လိုတရားမှမှာပါလားငါလည်းသူ့လိုတရားမှမှာပါလားငါသည်မောချတရားသည်အချိန်ပိုင်းသာလိုတော့တယ်အဲ့ဒါယုတ်ကလည်းဒီကိုရှုပြီးတော့မှအဲ့တော့ငါလည်းမကြဘူးသူ့လိုတရားမဟုတ်ဘူးငါလည်းမကြဘူးသူ့လိုတရားဓမ္မပါလားလို့အဲ့လိုမရဏလုတ်တိဟွာတယ်။ဘာပွားရလဲ?မရဏလုတ်တိဟွာတယ်။ဒီတေသူရဲ့ယုတ်ကလည်းဒီတော့ပါတယ်။ပညာတေသူရဲ့ယုတ်ကလည်းကြီးကပညာပါ။အဲ့တော့သူကဘာကိုရှုလာ?ပညာကိုရှု။ပညာကိုရှုနေတဲ့အတွက်ကြောင့်ပညာကိုရှုခိုင်းနေတဲ့အတွက်ကြောင့်မလို့သူ့ရဲ့ဖြစ်စရာပါလို့။တမန်ပါ။အဲ့လိုနားလည်တယ်ရှင်းမလားရှင်းပါတယ်ဗျာအားလုံးပြီနော်အခါကနားလည်တဲ့စကားလုံးတွေဟုတ်ပြီနော်ကောင်းပြီအဲ့တော့ဒါကပညာကျန်တော့ဘုရားလုံးခွာပြီလားဒါကပညာအနုစားလေးဘာကြောင့်ဆိုပညာနဲ့ပရမတ်ဒါကြောင့်နော်ကောင်းပြီအဲ့ဒါတကယ်တမ်းရှိတာကခန္ဓာမှာပါဟုတ်ပါဘူးဗျာခေါင်းခါခြေလက်ဆိုလည်းပညာသုံးသပ်နှုတ်ထားတာလည်းပညာအတုပယုကလကြီးကလည်းပညာအယိုးဆိုလည်းပညာအကျော်ဖြတ်ဖြတ်ဆိုလည်းပညာအဲ့ဒီပညာတွေကိုအာရုံပြုပြီးတော့မှနိမ့်မြင့်နဲ့ရှုဘာဖြစ်မလို့တမန်ပါဗျာအဲဟုတ်ပြီဒါနားလည်တော့ပြီနားလည်ပြီနော်နောက်တစ်ဆင့်တက်ရှိတာကခန္ဓာမှာပါဟုတ်ပါဘူးအချင်းချက်လိုက်တော့ပါနဲ့ပါယုံနေတာအဲဟုတ်ပြီယုံနေတာအဲ့တော့ယုတ်ဆိုတာဘာလဲပေါက်ပြန်ယုတ်ဆိုတာဘာလဲပေါက်ပြန်ပါဗျာရူပတိတိရူပ
ရူပတိဖောက်ပြန်တဲ့အတိတ်မှာထိုးကြောင့်ရူပံယုံကြည်ဖောက်ပြန်တယ်ရဲ့နာမေတိတိနာမနာမေတိတိတ္တိခန္ဓာတိအတိတ်မှာထိုးကြောင့်နာမနာမည်ဖောက်ပြန်တယ်လို့ယုံခန္ဓာတလို့နာဖောက်ပြန်တယ်လို့ယုံတိတ္တလို့နာခန္ဓာလို့တိတ္တလို့ဟောအဲ့တော့ဝိသမနာပညာဘာဖြစ်လို့ကျင်တဲ့သဘောလေးလည်းတကယ်ခန္ဓာမှာပေါ်နေလို့ဟုတ်ပြီနော်ကျင့်ရင်ကျင့်တဲ့ဘောလေးမရှိဘူးလားရှိပါပါအရှိတရားပေါ်၌နားလည်လွယ်အောင်လို့ခေါ်ဝေါ်သမုတ်ထားတဲ့ပညာကိုဝိသမာနာပညာဘာပညာလဲဝိသမာနာပညာနောက်အောက်တဲ့ဘောလေးကလည်းခန္ဓာမှာအကြောင်းနဲ့ဆိုင်မပေါ်ဘူးလားပေါ်ပါပါကျင့်တဲ့ဘောလေးကောပေါ်ပါပါနားတဲ့ဘောလေးကောပေါ်ပါပါလှုပ်တဲ့ဘောလေးကောပေါ်ပါပါဦးတဲ့ဘောလေးကောပေါ်ပါပါဒီနေ့ဖောက်ပြန်တဲ့သဘောကလေးတွေကတရားထိုင်ရပ်သွားလေးပါသောဣရိယာပုတ်တိုင်းမှာအကြောင်းတိုက်ဆိုင်တိုက်ဆိုင်တယ်လို့ပူရဲအေးတယ်လွတ်တယ်ညင်းတယ်တောက်တယ်တင်းတယ်နားနဲ့ထုံနဲ့ချင်းနဲ့ကြိုက်တယ်ခဲတယ်ဆိုသဘောလေးတွေကအကြောင်းတိုက်ဆိုင်နဲ့တိုက်ဆိုင်နဲ့ခန္ဓာမှာမပေါ်ဘူးလားပေါ်ပါပါမပေါ်တဲ့နေ့ပြောစမ်းရှိပါဘူးဗျာဒီနေ့ပြောပါလားပေါ်တော့မဖောက်ပြန်တဲ့နေ့ညပြောစမ်းမရှိပါဘူးဗျာဟဲ့ဒါလည်းဖောက်ပြန်မှုလေးတွေကဘာမှပေါ်လာတော့ခန္ဓာမှာမပေါ်ဘူးဟုတ်ရဲ့ပါသိကြရလားအဲ့ဒီဖောက်ပြန်တဲ့သဘောတရားလေးတွေဖောက်ပြန်နေတဲ့အချိန်မှာမရှိလားရှိပါလားရှိပါတယ်အဲ့ဒါရှိတာကိုနားလည်လွယ်အောင်သမုတ်ထားတဲ့ပညာမို့ဝိသမနာပညာဝိသမနာပညာဆိုတာဘယ်ဟာတွေလဲလို့မြင်တဲ့ခါကယုံနာတနည်းပြောရင်ရူပခန္ဓာဝေဒနာခန္ဓာတင်ញဲခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတနည်းပြောရင်ဝိညာဉ်နာယုတ္တရယနာဖာတာဝေဒနာမြန်မာလိုပြောဒီပါဠိလိုပြောတာဟာအဝိဇ္ဇာအဝိဇ္ဇာဆိုတဲ့စကားလုံးကြီးကပညာမြန်မာဒီပရမတ်ကလေးကကိုယ်အကြောင်းကိုကိုယ်ခန္ဓာအကြောင်းကိုမသိတဲ့သဘောလေးရှင်းလားဒီသစ္စာကိုမသိတဲ့သဘောလေးခန္ဓာကိုခန္ဓာမှမသိတဲ့သဘောလေးဖြစ်တာကိုဖြစ်မှန်မသိတဲ့သဘောလေးပြက်တာကိုပြက်မှန်မသိတဲ့သဘောလေးနှိမ့်ဆက်တာကိုနှိမ့်ဆက်တယ်မှန်မသိတဲ့ပါလေအဲ့ဒီမတိတဲ့သဘောကလေးကိုပါဠိလိုပြောတော့ပါတော့ဝိသပါဠိလိုပြောတော့ဝိသညမာလိုပြန်တော့မတိတဲ့သဘောဘယ်ဟာကိုအဝိသလို့ပြောတာလို့မနေလို့ရှိရင်တိတိတိအတ္တကိုမတိတာကမဝိသရှင်းမလားရှင်းပါဗျာစံသေးစီစီပဲသေးနှမ်းစီမတိတာဝိသပြောတော့ဟုတ်လားဟာဒေါ်လာစီမတိတာကိုဝိသပြောတော့မဟုတ်ဟုတ်လားဟမ်ဒါကတော့တဲ့မမအာမြန်မာကိုကြည့်နေရန်ကုန်ကဘလောက်ကွာချောက်လားဒါမသိတာကိုအဝိဇ္ဇာဆိုတာမဟုတ်ဘူးဟုတ်လားနော်အာနိုင်ငံကြီးအကြောင်းမသိတာကိုအဝိဇ္ဇာဆိုတာမဟုတ်ဘူးအဝိဇ္ဇာဆိုတာဘာလို့အကြောင်းမသိတာခန္ဓာခန္ဓာအကြောင်းမသိတာကမှအဝိဇ္ဇာပညာပရမမကွဲတာကမှအဝိဇ္ဇာသမထနဲ့ဝိပဿနာမကွဲတာကမှအဝိဇ္ဇာရုပ်နဲ့နာမကွဲတာကမှအဝိဇ္ဇာအကြောင်းနဲ့အကျိုးမသိတာကမှအဝိဇ္ဇာဘောပါမလားအဲအဲ့တော့အဝိဇ္ဇာဆိုတာတိတ္တိအတိထတာကိုမတိတာကမှအဝိဇ္ဇာအေယာဝတိမြတ်တဲ့ရေပနကလန်ရှိတော့အဲ့ဒါအဝိဇ္ဇာတော့မဟုတ်ဘူးတိတော့ဘာလို့မတိတော့လည်းအကုဏုံဖြစ်ဘူးတိတော့လည်းကုတုံဖြစ်ဘူးအဲ့ဒါမျိုးပြောတာမဟုတ်ဘူးရှင်းလားနိယကမတိတိုင်းအဝိဇ္ဇာလို့ပြောတာမဟုတ်ဘူးတိတ္တိအတ္တကိုမတိတာကမှအဝိဇ္ဇာဒါဖြင့်ဝိပဿနာတော့ဖောက်ထုတ်တယ်ပညာလည်းမတိဘူးပရမဏလည်းမတိဘူးဆိုအမေတို့ဘာကိုဥဆောင်ပြီးအားထုတ်လဲ။အဝိဇ္ဇာ။အဝိဇ္ဇာတကယ်နားလည်းမှုမရှိဘဲနဲ့အားထုတ်နေတာဘယ်သူကောင်းဆောင်နေလဲ။အဝိဇ္ဇာ။အဝိဇ္ဇာကောင်းဆောင်ပြီးလုပ်တဲ့အလုပ်ကကောင်းကောင်းလုပ်တယ်ရမ်းလုပ်တာလား။ရမ်းလုပ်တာ။သင်္ခါရ။အဘိသင်္ခါရ။အဘိဆိုရမ်းလုပ်တယ်လို့ပြောတာလေ။ပုံညာဘိသင်္ခါရ။ရှင်းလား။ပုံညာဘိသင်္ခါရကုသိုလ်တော်ကုသိုလ်တော်ကရမ်းလုပ်ကြတာ။ရှင်းမရှင်းလား။ဒါကြောင့်တိတိတိအတ္တမတိပဲနဲ့တမထာလမတိဥပဒနာမတိပညာမတိပရမမတိအရှုကမတိအရှုညာမတိမတိပဲနဲ့လုတ်တဲ့အလုပ်မှလည်းကောင်းကောင်းလုပ်တာလားရမ်းလုပ်တာလားရမ်းလုပ်တာပါဗျာတိတာကအဝိဇ္ဇာရမ်းလုပ်တာကအင်္ဂါဘောဓိပစ္စယအင်္ဂါရာအကျိုးတရားလားအကြောင်းတရားလားအကြောင်းတရားရှိပါရှိပါမအကျိုးတရားလားအကြောင်းတရားလားအကြောင်းတရားပါဗျာခန္ဓာကောင်းဆင်းရဲကြောင်းလားဆင်းရဲကြောင်းပါဗျာဘာသစ္စာတမှုတရားဆင်းရဲကြောင်းဘာသစ္စာလဲတမှုတရားသစ္စာတကယ်တော့ဝိပဿနာစစ်စစ်ကမေတ္တာသစ္စာလမ်းပေါ်လျှောက်ရတာတကယ်ဝိပဿနာစစ်စစ်ကမေတ္တာသစ္စာအဲ့ဒီမတိပဲရှုနေတာကသမုဒိယသစ္စာသိပြီးရှုရင်မေဃသစ္စာတကယ်တော့နိဗ္ဗာန်ကိုသွားရင်သမုဒိယလမ်းကသွားရမှာလားမေဃလမ်းသွားမေဃလမ်းသွားဒါပေမဲ့ကိုလျှောက်နေတဲ့လမ်းကမကင်မှန်းလမ်းမသိသမုဒိယမှန်းလမ်းမသိမကင်မှန်းလမ်းမသိသမုဒိယမှန်းလမ်းမသိရှင်းလားအဲ့ဒါလမ်းပေါ်မှာလမ်းပြောက်တယ်ဟုတ်လား
ဘာလဲလဲလမ်းပေါ်မှာလမ်းပြကိုလျှောက်တဲ့လမ်းမှာမသိမသိပဲနဲ့ရမ်းလျှောက်မသိတာကဝိညာဉ်ရမ်းလျှောက်နေတာကသင်္ခါရခါကဘာလို့ဖြစ်မှာဆိုလို့သင်ပေးနေရတာရှင်းမလားရှင်းပါဒါကတော့မလို့ပူနေတဲ့သဘောလေးကပရမတ်အဲ့ပူနေတဲ့သဘောလေးဟေးပူတာဟာမင်းလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးယုံလို့ပြောလိုက်တာကပါတာပညာယုတ်ဆိုတဲ့စကားလုံးကပညာယုတ်ဆိုတဲ့စကားလုံးကပညာပူနေတဲ့သဘောလေးကပရမတ်ဘုရားတော့ပေါက်တာအောက်နေတဲ့သဘောလေးပေါ်လာတယ်ပေါ်လာပြီနော်အောက်နေတဲ့သဘောကလေးကပရမတ်ဟာအောက်နာကမင်းလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးယုံလို့ပြောလိုက်တဲ့စကားလုံးကပညာကွယ်ပါလားပညာနဲ့ပရမတ်ဖယ်ခဏလားတပ်ကနေပေါ်လာတာတပ်ကနေပေါ်လာတဲ့သဘောကလေးကပြည်ပြည်ပရမတ်မှားပါစေမှားပါစေမှားပါစေတပ်တန်တရာနဲ့စနာတပ်တန်တရာလုံးကဒီကနာမရတဲ့ဘူးခုမှစပြီးတော့လက်ကြည့်မှာမှားမှားမှားပါစေအော်မှနဲ့ညုံမှလားဘယ်ဟာကောင်းဘယ်လာမှာဟုတ်တယ်လေဒါပြိဿတ်ကြည့်လိုက်တဲ့အတာဓမ္မကလေးကိုအားစိတ်တိုက်တယ်ရတဲ့ခြေလက်တဲ့အတန်းဓမ္မလေးကပါစေတိုက်အာစေတိုက်အဲ့ဒါမဖြေချင်တာလို့ဖြေချင်တာလို့မတူတာလို့မတိုင်တာလို့မပြောချင်တာလို့ပြောချင်တာလို့ဆက်ဆံချင်တာမာနာကြီးတာလို့အဲ့လိုရှောက်လို့ရှောက်လို့ဓမ္မလေးကဝန်းတော့စေတိုက်အဲ့ဒါဓမ္မပရိသတ်တွေမေးရမှာဖုံးမအာစေတိုက်မလားဝန်းတော့စေတိုက်အာစေတိုက်ပါမနည်းရဲ့တိုက်ပါအာရရဲ့ဟုတ်ပါဘူးအာရရဲ့တက်တက်လုံးတိုက်မှာပြောမိုးချုပ်ချင်မှာကြာတယ်အဲ့ဒါပဲသူတို့သူတို့ရဲ့မေတ္တာနဲ့တကယ်ချက်ပါမှလွားရဘူးလို့ဟုတ်တယ်သူတို့မှလွားရင်စားနေတယ်ဒီမှာလွားလားတခြားနေရာကြောင့်မိုးရွှေသူတို့မှလွားစမ်းပါလားအေးအေးကြက်ကောင်းပါပြီဒါကြောင့်မလို့သူအားလို့ကောင်းတာမင်းရင်ဖြေခိုင်းနေစရာကတကယ်ကိုသိစေချင်လို့ပါရင်းနဲ့ရောက်ပါလိမ့်မယ်နော်ဟိုပညာနဲ့ပရမတ်တလောက်ပြန်တော်လေးတော်နည်းရလာပြီမအောင်တဲ့သဘောလေးပေါ်လာတယ်အောင်နေတဲ့သဘောကလေးကပရမတ်ဟဲ့ပရမတ်ပြီးသွားပြီအဲ့တော့အောက်နာမင်းလည်းမဟုတ်ငါလည်းမဟုတ်ယုံပြောလိုက်တာကပြင်းပြန်ဟုတ်ပြီနော်ဟုတ်ပါလို့ကြာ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 ထိုင်တာပေါ့ကတော့တော်လည်းဆုံးလုံးကတော့အမှန်လေးကတော့ပါပြီဒီဘက်ကဖြစ်တာပါပဲဟောစီမှာပါဟောတယ်ဒါကလည်းမာတော့ကဲကောင်းပြီအဲ့တော့ဘုရားလုံးကြာဟောကောင်းကောဘုရားနာမသိပါ။တိပါဗျာ။တိပါ။တိပါဗျာ။တိရနော်။တိပါ။အတိတဲ့သဘောလေးကိုပြတ်ဆန်းမရှိဘူး။ရောင်ရဲတိအောင်မသိဘူး။ပြတ်လို့မရဘူး။ပြတ်လို့မရဘူး။ပြတ်လို့မရဘူး။တိရော။တိရ။ကျန်လို့ရော။မရ။တိရော။တိရ။ကျန်လို့ရော။မရ။ဘာလို့မရ။ပရမေတ္တ။မအထင်မရှိလို့။အောက်ကတိတော့ဘောင်းတော့ကျော်နေတော့လား။ပါမရှိလို့လေတိတာအထယ်သားသဘောလေးလားသဘောလေးပါဗျာအဲတိတဲ့သဘောကလေးကပရမတ်ဟုတ်ပြီနော်အဲ့ဒါကိုဟေးတိတာကမင်းလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးဟေးတိတာကနာန်လို့ပြောလိုက်ပြီနာန်ဆိုတဲ့စကားလုံးလေးကပညာတိနေတဲ့သဘောလေးကပရမတ်ရှင်းလားရှင်းပါဘူးဝမ်းတာဘူးလားဝမ်းတာပါဘူးဝမ်းတာလို့ညီနာလေးကဲဟိုတရားနာတော့ဝမ်းမတာဘူးလားတာပါဗျာဝမ်းတာနေတဲ့သဘောကလေးကပရမတ်ဟဲ့ဝမ်းတာတာမင်းလည်းမဟုတ်ငါလည်းမဟုတ်ဟေးတောမနတ္တဝေဒနာလို့ပြောလိုက်တဲ့စကားလုံးကပညာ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 ပပြူညာတာတနာတဲ့ဘုန်းကြီးတို့ကဒီတပည့်တွေမှားပါဘယ်တော့မှလည်းမငေါ့ဘူးအဲ့ဒါတော့ရှင်းရှင်းပဲအဲ့ဒါတော့ဘုန်းမသိသေးတာဟုတ်မသိတာကိုသိအောင်ပြောရမှာပဲဟုတ်လားရင်နော်တကောင်းမိလာခင်လို့ရှိရင်တို့ကဝမ်းတာတဲ့သဘောကလေးဒါကုတ္တနာပေါ့လားနော်ဒါဝမ်းတာနေတဲ့သဘောကလေးကပါတော့ပရမတ်အဲ့ဒီဝမ်းတာလို့မင်းလည်းမဟုတ်ငါလည်းမဟုတ်ဘူးတောမနတ္တဝေဒနာတဲ့
သောမနတဝေဒနာဆိုတဲ့စကားလုံးကြီးနာမည်တက်ပေးလိုက်တာပါတော့ပြင်းညာပါတော့ပြင်းညာသောပါမနတက်ခန်းကပ်ပြီးခန္ဓာကိုယ်ထဲမှာကျင့်နေတယ်ကျင့်နေတဲ့သဘောကိုဟိုပေါ်လာလို့ရှိရင်အကျင့်တဲ့သဘောကိုခံစားနေရတာကဒုက္ခဝေဒနာဝေဒနာလည်းတက်လိုက်ပြီနော်အဲ့တော့ကျင့်နေတဲ့သဘောကလေးကပရဏာနာအဲ့တော့မင်းလည်းမဟုတ်ငါလည်းမဟုတ်ဟေးဒုက္ခဝေဒနာလို့နာမည်တက်ပေးလိုက်တာကပြင်းညာပါဘောပေါ်တော့လားရှင်းနေနော်ကျင့်နေတဲ့သဘောလေးကပရမဟုတ်ပြီကျင့်နေတဲ့သဘောလေးကပရမဒုက္ခဝေဒနာလို့ပြောလိုက်တာကပြင်းညာအောင့်နေတဲ့သဘောလေးကပရမဒုက္ခဝေဒနာလို့ပြောလိုက်တာကပြင်းညာဝမ်းနေနေတဲ့သဘောလေးကပရမဒေါမနတဝေဒနာလို့ပြောလိုက်တာကပြင်းညာပြင်းညာနဲ့ပရမပြင်းညာနဲ့ပရမဒုရှုတော့ဘာကိုရှုရမလဲပရမပရမဒုရှုတော့ဘာကိုရှုရမလဲပရမဒုရှုတော့ကောင်းပြီအဲ့တော့နာတဲ့သဘောလေးပေါ်လာတယ်အဲ့ဒါကိုဝေဒနာဝေဒနာဝေဒနာဆိုတော့အော်ဒါဒုက္ခဝေဒနာပါလားလို့သိတယ်သမထဖုံးပြတော့ပါလားနော်ဒုက္ခဝေဒနာပါလားလို့သိနေရင်ပါတော့သမထဘောပါလားနော်ဖုံးပြတာမှဆိုကြဝေဒနာသူ့ပြရတယ်သူကမင်းဝေဒနာကိုဝေဒနာမှသိအောင်လို့ပြောမှာဟုတ်နော်ဝေဒနာဝေဒနာမှသိတော့ပါဖြစ်သမထသမထအဲ့ဒါဒုက္ခဝေဒနာပဲလို့သိလိုက်တော့ပါခြေသူများလည်းကဝေဒနာကိုဝေဒနာမှတိတော့ငာနာလိုက်တာဆိုတော့ဒိဋ္ဌိစင်တာပေါ့ဒိဋ္ဌိဖြစ်တာအလုံးပေါ်ကြရလားအဲ့တော့ဒိဋ္ဌိဖြစ်တာပေါ့ဒါပေမဲ့ဝေဒနာကိုဝေဒနာမှန်သိရင်ဘယ်လိုပြုတ်လဲဒိဋ္ဌိဖြစ်သွားတယ်ဆိုတော့ငကတော့ကတော့ဝေဒနာကိုဝေဒနာမှမသိတော့ငာနာတယ်ငာအောင်တယ်ငာကျင်တယ်ငာပူတယ်တို့ကဒီလိုယူတာကိုအခုကဝေဒနာကိုဝေဒနာမှန်သိရင်ငါအောင်လိုက်တာငါနာလိုက်တာဆိုတာယူလာမလားယူလာပါဘယ်မှာမလို့ဒိဋ္ဌိပြုတ်ပွရအတွက်ဝေဒနာဆိုတာမှဝေဒနာမသိဝေဒနာကိုနာမည်တက်ပြတ်သိပြရတာဒါကဒုက္ခဝေဒနာခေါ်တဲ့ဒါကဒုက္ခဝေဒနာခေါ်တဲ့ဒါဥပ္ပခဝေဒနာခေါ်တဲ့ဒါသမဏတဝေဒနာခေါ်တဲ့ဒါဒေါဏတဝေဒနာခေါ်တဲ့ဆိုတော့မှဝေဒနာအရှုခံတရား12ပါးစိတ်အရှုခံတရား13ပါးစတရားဖြစ်ပေါ့နော်စိတ်ယုတ်ဝေဒနာယုတ်နာပင်ပေးရတဲ့ရည်ရွယ်ချက်ကဘယ်သူပြုတ်ဖို့လဲဒိဋ္ဌိရောဟုတ်လားယုံနံဆိုတာရှုဖို့မဟုတ်ဘူးသိဖို့ဘယ်လိုကွဲတာအဲ့ဒါဆရာကမကွဲရင်ဒုက္ခပါမှန်ပါတယ်ဆရာကယုတ်ရှုနံရှုရှုခိုင်းရောဆရာကဝေဒနာဝေဒနာဝေဒနာရှုနေလို့ဆိုတော့ရှုတော့ဘာဖြစ်တော့သမထသမထဒါလို့ဒါလို့ကျင်တာရှုတော့ဘာဖြစ်တော့သမထအဲ့ဒါကိုတပည့်ကိုယ်တိုင်ကောကောကြက်ကြက်နားလေရမယ်ရှင်းလားဒါတော့မှားတယ်လို့ပြောတာမဟုတ်ဘူးတမထနဲ့ဝိပဿနာပညာနဲ့ပရဏဒါကိုတည်တည်ချာချာခွဲပြားနေတာအားလုံးဘောပါလားဒါလေဘာမှမသိဘဲနဲ့ငုတ်တုတ်ထိုင်နေရတာအချိန်နဲ့များကြပါပြီဘောကြရလားငုတ်တုတ်ထိုင်ပါသည့်နားသည့်တော့အောင့်သည့်တာပဲနားလိုက်တက်တာလည်းအောင့်လိုက်ကြောင်းလိုက်ဟာဘာနဲ့ပြီးနားလဲလုံးလုံးခတ်နေတာပဲပညာမသိပရဏမသိအဖြစ်မသိအပြတ်မသိဒီလိုငုတ်တုတ်ထိုင်နေရတာမင်းနာလားမင်းနာလားမင်းနာပါဘူးအေးမင်းနာလားကဲကောင်းပြီကြာတာပဲပုံပြတဲ့ချာနောက်တော့မှာဒါမှမဟုတ်တော့ကောင်းပြီမှတ်ထားခန္ဓာကိုယ်မှာဒီရုပ်တို့ဝေဒနာတို့စိတ်တို့သင်ပေးရတဲ့ရည်ရွယ်ချက်ကဘယ်လိုပြုတ်ဖို့လဲအေးဒီပြုတ်ဖို့ပါဗျာရုပ်နာဆိုတာကဟိုရောက်လာတဲ့ရုပ်တို့သင်ဖို့သင်ရမှာဒါရုပ်ဒါကနာဒါကဝေဒနာဒါကစိတ်ဆိုကြနာရင်စိတ်နဲ့ပြောတာပါစိတ်နာရှိတဲ့ကမရကိုလေတော်မရှိကျမဘယ်သူနဲ့နေရမှာတော့ငိုရလေတော်မရှိရင်ကျမဘယ်သူနဲ့နေရမှာတော့မဟုတ်လားကိုလားဟုတ်ပါဘူးနောက်တခါကြီးမှတ်သားမသိရင်တယောက်ရှာပေးတာငိုရတဲ့ကငါ့ကောင်လေတော်မရှိကျမဘယ်သူနဲ့နေရမှာတော့နောက်တယောက်နဲ့နေကျင်တဲ့ဆက်ကမပါတော့ပါဘူးဟိုကကျမအချက်မပေါ်လေဟာတချို့ကအမျိုးသမီးတွေကငိုပြီးဆိုရင်အလုံးလုံးကက်ကက်ကိုတာနော်အမလေးတော်မရှိကျမမနေနိုင်ဘူးဘာဖြစ်လို့မနေနိုင်တာတော့တကယ်ဘယ်ကမှန်းလို့တော့မနေပါဘူးဟာပြီးတော့လုံလုံးကက်အမလေးလက်မောင်းကြီးပြုတ်ပါလေတွားကြတော့အကောင်းကြီးဟောဖြစ်ပုံများပြောပါလေဆိုလိုချင်တာကနားရှိလို့ကြားတာလားကြားစိတ်ပေါ်လို့ကြားတာကြားစိတ်ပေါ်လို့ကြားတာအဲ့ဒါကိုပြောချင်တာပါအဲ့တော့ပညာပရမန်ကိုခေါ်ရစေကြားလိုက်တဲ့သဘောလေးကပရမန်ဟုတ်ပြီနော်ကြားစိတ်လို့ပြောလိုက်တဲ့စကားလုံးကပညာအကြားစိတ်ကိုကြားစိတ်ပလာလို့တိလိုက်တဲ့အတွက်ဘာကျေစုများပါလဲဆိုရင်ငါကြားတယ်လို့ယူလိုက်တဲ့ဒိဋ္ဌိဖြစ်မှာပေါ့
ရှင်းမလားရှင်းပါပြီစိတ်ကိုစိတ်မှန်တိအောင်ပြင်ပေးတာဘယ်သူပြုတ်ဖို့တိတိပြုတ်ဖို့ပါဗျာစိတ်ဆိုတဲ့သကလုံးဒီရှုเสียလားတိเสียလားတိเสียပါဗျာအဲ့ဒါကိုကိုပြရှိရမယ်ဘာလဲယုံနံဆိုတာကတိเสียယုံနံဆိုတာကတိเสียပါဗျာရှုเสียကပါလဲဖြစ်ပြဖြစ်ပြရှုเสียကဖြစ်ပြအဲ့ဒါကိုနားလဲအောင်ပုံပုံပြပြမယ်မနာနေတယ်နားတဲ့ဘောလေးပေါ်လာတယ်အဲ့နားနေတဲ့ဘောလေးကိုဩတာဒုက္ခဝေဒနာပါလားဒုက္ခဝေဒနာပါလားလို့ဒီလောက်ကလေးသိနေရင်ဒါဒုက္ခဝေဒနာပဲသိနိုင်ရင်ဒါပညာကိုသိနေတာမလို့ဒုက္ခဝေဒနာဆိုတဲ့စကားလုံးကပညာ။အဲ့ဒါကဒုက္ခဝေဒနာပဲအတိမတ်ပြုလိုက်တာကဘုရုကိုခွာရတာလေ။ဘယ်လိုခွာလဲ။ဟုတ်ပြီနော်။ဘုရုခွာရတယ်နော်။ဒုက္ခဝေဒနာမှသိရင်ခွာပြီ။ပြီးပြီ။အဲ့ဆိုလို့ရှိရင်တော့ငာနေတဲ့သဘောဒါလေးစောင့်ကြည့်တော့။အဲ့ဒီမှာဟိုရှုတဲ့ညာတစ်ချက်ရှိတယ်။တဏ္ဍတနာရှုနေတဲ့ဥရိယဝရရှုနေ။တစ်ချက်ရှိနော်။နာရာမဆုံးမချင်းမဟာသစ္စာပါဠိတော်ကာယဉ္စပဒနာပဋိပဋ္ဌာန်တမတနာရှင်တမတသုံးတတ်တယ်လားညီမလို့အားလုံးတော်ကနားလေအောင်ဆက်ပြမယ်နာနေတဲ့တဘောတွေနာရာမဆုံးမချင်းနာရာမပြောင်းမချင်းနာရဲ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 မှတ်နေတာအဲ့ဒီမှတ်နေတာကိုနာမတနာကိုခေါ်တယ်ဒါမဟာသစ္စာပါဠိတော်ကာယဉ္စပဒနာပဋိပဋ္ဌာန်ဣရိယကထပပကာယ ानु ပတနာရှိပွားနေ။အဲဒီမှာကာယ ानु ပတနာရှိပွားနေတဲ့ကနေဖလာတယ်။တမတနာရှိနေ။အတမတနာကာယကကာယကိုဖောက်ပြန်တာပြော။ကာယတော့လည်းဖောက်ပြန်တာ။အရင်ကမနာဘူးခုမှနာလာတယ်။နာလာတော့ဖဖြစ်တာလည်းဖောက်ပြန်တာ။အဲဒီဖောက်ပြန်တဲ့နာတဲ့ဘောကခေါ်တယ်ကာယ။အဲ့ဒါလေးကိုကာယအဲ့ဒါကအနုပါအစင်ပတနာစောင့်ကြည့်ကြတာ။နာလာလေးမဆုံးမချင်းကိုနာရဲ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 မှတ်ပေးနေတာကိုတမ္မတနာလို့ခေါ်တယ်တမ္မတနာရှုပြီဟုတ်ပြီနော်စာလို့သုံးတော့တမ္မတနာရှုပြီပါဠိလိုဟုတ်ပါရဲ့နော်မြန်မာလိုပြန်တဲ့အခါကျတော့မှတ်ပေးနေတာမြန်မာလိုပြန်တော့ပါလေမှတ်ပေးနေအဲနာရာမပြောင်းချင်းနာရာတစ်ချက်လေးကိုနာရဲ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 မပြတ်ကန်းဘာလို့နာလဲမှတ်ပေးနေအဲ့ဒါကိုပါရှုနေတယ်တမတနာရှိဟုတ်ပြီမှတ်ပြီဒါပြင်ဒါလုံးမှတ်နေတဲ့ဒီလမ်းစဉ်ဒီဘာလမ်းစဉ်လဲတမထယာနိကလမ်းစဉ်ဘာလဲတမထယာနိကလမ်းစဉ်ညီမလိုပြောရရင်နာရင်နာတယ်လို့မှတ်နေတာတမထအားလားဒါကိုပြောချင်တာရှင်းလားရှင်းပါတယ်ဒါလို့ရှုဆိုတော့တို့ကရှုတာရှင်းရှင်းလိုက်ပါတော့ဘာလို့ဘာမှကိုယ်မကိုကြတမထမှန်းလဲဘုရားနာမနဲ့လုတ်လို့လုတ်လိုက်တာမတူဘူးဆိုတာအဲ့ဒါကိုပြောတာရှင်းမရှင်းလားဖះကတော့ရှုပါလို့ပြောလိုက်တယ်ဘာမှမခွဲရတာရှိတယ်အေးမင်းတို့ဒီလိုရှုနေရင်တမထတမထယာတိကလမ်းစဉ်ခေါ်ပါရဲ့ကနေအဲ့တမထယာတိကဆက်ထားတယ်ဒီတိုင်းကမှတ်နေလို့ဆိုတော့ရုပ်ကလည်းမှတ်နေလို့လာတော့ဒါပဲရှင်းမရှင်းလားဒါကြောင့်မလို့ပွင့်လင်းမြင်တာမျိုးရှိရတယ်ရှင်းရှင်းနဲ့လို့မှတ်နေပါတော့ตมทาหมั่นนี่ล่ะก็ตมทาอ้อยังอ้อเนี่ยหมั่นนี่ล่ะป่ะตมทาอุยังกูแล้วหมั่นนี่ล่ะตมทาเอ๊ะเอเรหมั่นนี่ล่ะตมทาชุนี้ก็ตมะตนาชุนี้เสียก็ทวินท่าล่ะหมอบพยาฮอปาลีดอเนี่ยอญีเด้ใช่มั้ยล่ะมหาปฏิปทาปาลีดอกายานุปัตตนาปฏิปทาอิริยาปทาตมะตมะตนาชุนี้ตมทายานิกะนั้นสิอติวะตัวဖယားဟောတဲ့ဘုရားဟိုနာချန်နာဒီနာချန်နာရုပ်ပြဘာမလို့ရတော့ခိုက်ခိုက်နေတယ်လို့ရှင်းမလားအခုကဒီတိုင်းမှတ်နေရင်ပါတော့သမထမှားတယ်လို့ပြောပြတာလားသမထနဲ့ဥပ္ပန္နကိုခွဲပြတာသမထနဲ့ဥပ္ပန္နကိုခွဲပြတာပါဗျာဒါကလေးနိုင်နာရဲနာရဲနာရဲလို့မှတ်နေတာပါတော့သမထဟုတ်ပြီရှင်းနေနော်အဲ့တော့နာရဲစိတ်နဲ့ပြောနာစိတ်လို့သိရင်လည်းတက္ကာရီဖြစ်တယ်ဒုက္ခဝေဒနာပါလားလို့သိရင်လည်းတက္ကရာဖြစ်နေတယ်။ဒါဖောက်ပြန်လာတယ်လို့သိထားရင်လည်းတက္ကရာဖြစ်နေတယ်။ရုပ်ပဲပြောပြောဝေဒနာပဲပြောပြောစိတ်ပဲပြောပြောရုပ်လို့သိလဲသမထဝေဒနာလို့သိလဲသမထစိတ်လို့သိလဲသမထသမထစိတ်ပဲရှိတယ်။ဟုတ်ပြီနော်တက္ကရာအဲ့ဒီပေါ်ပါနာရဲနာရဲနာရဲလို့ဆုံးဖြတ်တာလည်းပါတော့သမထဘုန်းကြီးကသဘောပေါက်ပါလား။ဟုတ်ပါဘူး။ခင်ဗျားရှင်းမရှင်းလား။အဲ့အရာကသမထ။ဒါပေမဲ့ဝိပဿနာပါပေါ့။ဝိပဿနာကသူကဟောမဟာဝိပဿနာပါဠိတော့ကာယ ानु ပဿနာပဋိပဒံဣရိယပဋ္ဌာပပလမ်းစဉ်ကဒီကနေ့နော်ဥဒိယဝေယရှိသည်ဟ
어, 디슈냐 바비. 프라마슈디가 담마타나시. 도나오마가 우리야와야시. 담마타나스가 바로 비라래. 마비나. 고 나래라네 고 빠타오. 고 나래라네 고 유타오. 사라로 통하디 담마타나. 고이 알로 도와 봐요. 알로 나래야. 알로 나래야. 고고 바라스가네 고 나래 마시마디. 나마. 어 나래. 사라로 통노 담마타나. 고예 나는 뭐가 바로? 맞네. 나가 맞다고 치? 맞네. 신나 맞다고 치? 맞네. 아무 맞다고 치? 맞네. 맞삐니다고 바로? 담마타나. 에리로 맞니데 란생가 위빠타나라 담타. 담타. 예, 알아. 담타이다. 니가 란생도 코라냐. 포교 심하신. 더 봐라. 알아가 포니가 태야호 바리로 냠마로 신신리 바다 됨냐. 포니호라고 태야호냐. 신나노? 감. 우리야오야스니. 우리야오야서 봐요. 그나 나니가 이래. 아니 나니가 이래. 어, 다. 나에, 나색도 왜 손찹찹. 외래나도 왜 띠다띠다. 파업장도 왜 띠다띠다. 별로 왜 띠띠. 에라가. 어디로 쏟아라. 그러면, 대기 쪽으로 욕수인래 욕만 띠야나. 외래나 외래나만 띠야나. 아, 미안한 띠야나. 저런 애 먹고. 딱 하라고 띠야. 자, 우리. 신어? 바로 우리야오야서 싸우지. 나래, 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 나래. 나예. 고 엄마고 우사피니라. 고예 논나 우리하고 우사피니라. 신나? 신나. 고고고 우사피니라. 고예 엄마고 우사피니라. 엄마는 위빠타나 스세카 칸다 바 뼈매스라고 지야마. 또 지야마. 도가 또 우사 못 빼고 고고 우사피니라. 고면 신나? 신나. 고가 특히 강스러워 봐. 나래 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 고 엄마 되게 우사피니라. 또 발로 내 마음에 들어. 오늘 시험. 더 보이나? 알아. 막 빼니 내가 그래. 떡이, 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 떡이 우석이 막 내가 뭐로 떡이 붙어. 시험아. 떡이 우석이 막 내가 뭐 봐야 돼. 떡이 붙어. 알아. 누가? 막 내게 담아다나 수니. 담아 타야 되니까 당신. 여기니 우리야 왜야 수니. 성지가. 어라 파업이 나와 라고 왜 띠띠. 나생도 왜 띠띠. 도카우리나르베 띠띠. 그러나? 달라오클리 띠띠. 야비. 야비나? 스텝이가 좋아가지고. 삼바지. 지뢰대가 나니나리가. 나나리를 뚫리대예. 토르네냐. 아, 내리대. 그래서 아무도. 나라를 뚫리대예. 나라나만 띠리. 도마타. 맞아나? 도마타. 도마타가 메시지래. 나라나만 띠리 바로. 그치. 지뢰대가 뭐? 나니나리가. 따라 성질이래. 또 나지는 나. 요 나지는 나. 그 자신이 또 지네 또 나가. 또 나이는 나네 그러더라. 요 나지는 나네. 뜻다 지네 뜻다. 카나가 뼈리. 저너 그냥 싸 민가 싸면 받아. 저너 오 나도 하고 있냐. 저너 요 나지 말고 있냐. 저너 뜻다 더 하고 있냐. 저너 뼈 더 하고 있냐. 누가 뼈 마. 카나 뼈 마. 하나가 또 나라를 변경해. 요나인데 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 나봉신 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 에라 어 못두발라 뿅내봐발라 못두발라 뿅내봐발라 니엔데 에따이 소매를 찾아라 이발라 심으라 나라리도 지라 나라리에 못두고 또 나지는 나네 요나지는 나네 뜻다리는 뜻다리, 쇼지는 뼈. 그게 뭐? 칸다. 에, 위빠뜨나 수라. 칸다, 바, 뼈래 수라. 싸우지가, 위빠뜨나. 또, 냐로 아비, 칸다고 싸우지가네. 꼬드보 싸우네, 배 아프냐. 꼬드보 싸우네. 별나, 꼬드보에 비하비하, 삐에, 에이. 에이, 샤노. 에이, 샤, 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 샤. 그러니까요 또 위로 내 아우지 아우네 여 위로 내 아우지 아우네
ခန္ဓာရဲ့သဘောကိုဘုရားတိုးနိုင်တဲ့နာမည်ရော့နိုင်တဲ့နာမည်သက်တာခြင်းနဲ့သက်တာနဲ့ဖြောက်ခြင်းအောက်ပုံခြင်းဘာလို့လဲစက္ကနေစက္ကနေစက္ကနေအောက်တော့အောက်နေတာပဲအောက်နေတာလေးစက်တိုက်ကတန်တတိအောက်ပုံခြင်းမတူရဲ့ပြောင်းနေတာကမရဏပေါ့လဲတန်တတိမရဏအဲ့ပြောင်းလဲနေတာလို့ပြောအဲမတူပါလားဟောမတူပါလားဟောမတူပါလားဟောမတူပါလားခန္ဓာကလည်းပြောင်းလဲပြားညာကလည်းမတူပါဘူးဆိုချက်ဟုတ်ပြီနော်ခန္ဓာကလည်းပြောင်းလဲပြားညာကလည်းမတူပါလားလို့ဆိုချက်နာတော့နာနာပုံချင်းအောင့်နာတော့အောင့်အောင့်ပုံချင်းကျင်နာတော့ကျင်ကျင်ပုံချင်းပူတာတော့ပူပူပုံချင်းအဲ့မတူတာကိုလည်းတွေ့တယ်မတူပါလားလို့လည်းဆုံးဖြတ်တယ်မတူတာကိုလည်းတွေ့တယ်မတူပါလားလို့လည်းဆုံးဖြတ်တယ်မတူတာကိုတွေ့တာကသမာဓိတိမတူပါလားလို့ဆုံးဖြတ်တာကသမာဓိကပါဆုံးဖြတ်တော့အာမုံညစ်ကြိုးစားနေတာကသမာဝါယမအဲ့ဒီပုံမှာတတိထားပြတာကသမာဓိစိတ်ဒီဘမမပြတ်နေတာကသမာသမာဓိမဲ့ကင်နာမှာဆုံးသွားတယ်ပဲအဲ့ဒါမှဝိပဿနာဆက်စစ်ရှင်းလားဒါနဲ့အဲ့ဒီလိုမတူညီရတာဘာဖြစ်လာလဲပြောင်းလဲမတူညီတာကပြောင်းလဲဒါကြောင့်မလို့နာနေတာကဒုက္ခဝေဒနာပြောင်းလဲနေတာကဒုက္ခသစ္စာမှတ်လားနာနေတာကဒုက္ခဝေဒနာပြောင်းလဲနေတာကဒုက္ခသစ္စာဝေဒနာကိုတွေ့ရင်သမထဝေဒနာကိုတွေ့ရင်သမထဒုက္ခသစ္စာကိုတွေ့မှဝိပဿနာဖြစ်ပြက်ကပါသစ္စာဒုက္ခသစ္စာဖြစ်ပြက်ဒီမှာဒုက္ခသစ္စာမင်းလားရှင်းလားရှင်းပါပြီဖြစ်ပြက်ဆိုတာဘယ်ဟာပြောင်းလဲနေတာကိုပြောနေတာနာတိုင်းလုံးဝတော့ပါတော့မဟုတ်ဘူးနာပုံချင်းမကြည့်ပါဘူး။အောက်ပုံချင်းမကြည့်ပါဘူး။ခြေပုံချင်းမကြည့်ပါဘူး။ခန္ဓာကတော့ဒီတိုင်းရမှာပဲ။အဲ့ဒါမျိုးကိုမြင်အောင်လို့တို့ပါလို့ရမယ်။ကြိုးစားရအောင်။စောင့်ကြည့်နေတာ။သူ့တဘောအမှန်တည်းပြအောင်စောင့်ကြည့်တာ။ရှင်းမလား။အဲ့တော့စောင့်ကြည့်တာဘာခေါ်လဲ။ဝိပဿနာ။ချက်ချင်းလက်နေကြီးအဲ့ဒီမြင်ရနိုင်မယ်လို့ဘုံဘုံပြောတာမဟုတ်ဘူး။အဲ့ဒီလိုမြင်နိုင်မယ်ဟုတ်လား။ရှင်းပါရှင်းလား။မရဏကခဏိကမရဏ၊တန်တိမရဏ။ခဏိကတော့ကုဖြစ်ကုပြက်။ဟုတ်လား။နောက်တစ်မှတ်ကြည့်လေ။ကြောက်လားကြောက်ပါရဲ့ကြောက်လားကြောက်ပါကြောက်တဲ့တော့အကြိုင်လားခဏခဏပါဘုခဏလေးပေါ်ပြီအခုပဲပြတ်ပါတယ်ခုဖြစ်ခုဖြစ်အဲ့ဒါခဏကပါလားမတရားခိုင်နဲ့ရှူတယ်စိုက်တယ်ရှူတော့မှရှူတယ်တော့မရှိဘူးလားရှိပါရဲ့ရှူလည်းပြီးတော့အရှူတယ်တော့လည်းရှိပြီလားရှိတော့ပါဘူးအဲ့ရှူတာအကြိုင်လားခဏလေးခဏလေးပါဗျာအကြိုင်လားခဏလေးခဏပါဗျာအဲ့ဒါရှူတဲ့တော့လည်းပေါ်လာတာကခဏကဟုတ်လားနော်ဝင်နေလေးနဲ့စုံသွားရှူတယ်တော့လည်းရှိပြီလားရှိတော့ပါဗျာမရှိတော့တာကမရဏမရှိတော့လားမရဏဘာမရဏလဲခဏိကမရဏတကယ်ကျောဘာမရဏခဏိကမရဏအမှားလို့ကြရင်ဂုဖြေဂုဖြေကျောဘာမရဏဂုဖြေဂုဖြေဆက်ကျောဘာဂုဖြေဂုဖြေအားလို့သဘောပေါက်လဲလားပေါက်ပါတယ်ဟုတ်ကောဟုတ်ရဲ့လားပေါက်ပါတယ်ပုံပုံကလာမယုံနဲ့ခဏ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 ရှင်းနော်အဲဒါကြောင့်မလို့မကြားလိုက်လားကြားလိုက်ကြားလုံးကဖြေကြားလို့ဘာလို့ရှိသေးလားရှိပါဘူးရှိတာကဖြေရှူလုံးကဖြေရှူလုံးကဖြေရှူလုံးကဖြေရှူလို့ပြီးတော့ဖြေဒါဖြင့်ရှူတဲ့ဘက်ကအကြာကြီးကခဏလေးခဏလေးမတို့ခဏကဝင်လေးဆုံးကလို့ပြက်သွားတာကမရဏပေါင်းလိုက်တော့ခဏကမရဏဖြစ်ပြက်ကနှစ်မျိုးရှိတယ်ဂုဖြစ်ဂုပြက်ဆိုတာခဏကမရဏရဲ့ခုနကပြောင်းလဲနေတဲ့တန်တတိမရဏရဲ့ဘာကိုကွဲကွဲပြားပြားအရှိကမနားလည်လို့လေးနေရှင်းပါရှင်းရှင်းပါဘုန်းကြီးကဘောကောပေါက်ရလားပေါက်ပါဘုန်းကြီးကပေါက်ဘုန်းကြီးမောပြီအခုဘယ်လောက်ကြာလာပြီထင်တော့တနိုင်ခွဲပါပြီတနိုင်ခွဲပါပြီတနိုင်မဟုတ်ဘူးအလုံးကတော့ဘုန်းကြီးရတဲ့အချိန်ကနည်းနည်းလေးမို့လို့ငါရက်ပဲရတယ်ဘုနှစ်ရက်ရပါဘူးလေဟုတ်လားဒါကြောင့်ဘုန်းကြီးအပြန်မှန်ခံပြီးတော့မှကျေးဇူးဆက်ပြီးဖြစ်ပါတယ်အားလုံးတော့ပါရလားဘယ်ကကြောက်ဒီလိုသမထနဲ့ဝင်တာကွက်ကွက်ပြားပြားနားလေအောင်အခုလိုတင်ပေးတာကိုအလုတ်တင်လို့ခေါ်တယ်မှန်ပါပါဘာလို့ခေါ်အလုတ်တင်ပါဒါကိုအလုတ်တင်လို့ခေါ်တယ်ဟုတ်လားနော်တရားထိုင်တဲ့အချိန်မှာခုနကအမေပြေမပါဘဲနဲ့ဟိုဟောပေးနေတာမျိုးကြတော့အလုတ်ပေးလို့ခေါ်တယ်ဒါကအလုတ်တင်နဲ့အလုတ်ပေးကွက်ကွက်ပြားပြားနားလေပါစေအလုတ်တင်ကိုတင်တင်ချာချာနားထောင်ပြီးအလုတ်ပေးတရားနဲ့အလုတ်လို့ပါဘာကြောင့်လဲဆိုယောဂီကတမာရီအကုဏီဥစ္စာကတမာရီအကုဏီပေးနေတာတခါလေဝုန်းတိုင်းဝမ်းကဘေးရတော့ပဝဲချင်ဟိုတမာရီတီထောင်လဲဆိုပဝဲချင်လက်သိမစိမ့်နဲ့ဆိုလို့ရှိရင်ဘယ်လုံးမှတမာရီတီထောင်မရဘူးဒါကြောင့်ဝိဝေကကာယဝိကစိတ်ဝိကဖြစ်ပါစေခြင်းအကျိုးကအလုတ်ပြရားလေးထည့်ပြီလားမှန်ပါပါနားတဲ့တရားအလုတ်ချင်အလုတ်ပြားငါမှန်ပါပါ
ဟုတ်လားဟာအလဲလဲနေတဲ့အချိန်မှာဆလောင်းကြီးကနာဘာမှရှိမှာလဲဟုတ်လားနော်ဒါလည်းတရားကိုလည်းရွေးလိုက်ရတယ်ပပနဲ့နဲ့ရှိရတယ်အားတော့ဟာတွေ့တဲ့တရားကိုဒီကုန်ထည့်ပြီးတရားထိုင်ဘယ်ရမှာစံကြံတရားကိုထည့်ထိုင်ဘယ်ရမှာခံထိုင်တယ်ဘာလို့ဘုက္ခုညာညာရွှေအောင်လို့ပြောရတယ်ဟာဟောတယ်ဟောတယ်အဲ့ဒီကိုတရားပြင်နေတဲ့အချိန်ခေါ်တဲ့ကိုသွားတယ်တရားထိုင်တယ်ဖွင့်လိုက်တယ်တရားတရားထိုင်တယ်ညီရမှာလားဟုတ်တယ်ဖြစ်တော့မှာပေါ့ตุ๊เนี่ยมันชื่ออะไรเนาะแล้วอย่างมันแล้วอะอะลุติงขุยโอะอะลุติงในเฉยมาพ่นมาอะกูติอ๋อพ่นมาอะลุลุติเฉยมาอะลุกูได้แยกอะลุปีเตียเนี่ยပြောနေတယ်ขุยကိုพ่นมาအဲ့ဒါဆိုရင်ကိုယ့်အတွက်အကျိုးအများကြီးရလိမ့်မယ်ရှင်းမလားရှင်းပါဘူးခုကติအောင်ဟောပြတာလို့အတိပြီးတော့ကိုယ်တိုင်အထုတာကပွားများလာတာဒါติပြီးမှချင်းလာလို့ติကျဟောလားเนาะဝိစာစရဏติတာကဝိစာချင်းလာတာစရဏပေါင်းလိုက်တော့ဝိစာစရဏရှင်းမလားရှင်းပါတော့ကြာပြီเนาะချက်သဘောလဲကြာတယ်6ငယ်နဲ့သူနိုင်လဲစီလို့တော်ကြောင်းဆိုဗျာအာဓုကာဓုကာကဲလမ်းလေးပါလေးလျှောက်ကြ